深夜のセタジョラ夜夜マーヒー。မင်းတို့စစ်အာဏာရှင်တွေပြင်။ဘာနဲ့တိဆောက်ထားတယ်ထင်လဲ။ငါတို့ចောင်းသားတွေရဲ့အယိုးတွေလို့ပါ။အေး။အယိုးတွန်လာတဲ့တနေ့ကျရင်ပေါ့ပြစ်စလိုက်တာသမီးလေးရဲ့ပြစ်စလိုက်တာကလေးတွေចောင်းတက်ပြီဟဲ့ចောင်းတက်ပြီ
ဟုတ်ကဲ့ဟမ်အတက်ကောင်းနေတက်ဟာကျောင်းတက်နေပြီသွားဟောလေကတော်လေไตดามีเนาะเสื้อดูกองเลยพอจริงๆบลูก็ผิดนี่มาก็ไม่ติดอยู่ยัวตองไปอ่ะเลยวายโทรเลยจ้ะบอกชาซาวตองลงกองยัวမတင်တာဟုတ်ကြောက်တော့တော့ကိုအကြံသေးရလားဟုတ်တော့မတင်တော့မကြောက်တော့တော့ဖြစ်ဘူးတော့မလေးရှိပါတော့ရှိပါကြိုက်တက်လောက်တော့အကုန်လုံးကိုလက်ခံတယ်ကဲကဲကဲဟုတ်ပါလားဘယ်နံပါတ်ကိုဘလာဖို့ထုံးပါလဲပြောပြောပြောထုံးနေမကစားစားထုံးပဲနော်အေးထုံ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 းခုခု900ဘူး900ဘူး900ဘူးဟုတ်ပြီကျွန်တော်900ဘူးမတင်လားဟမ်ပြောင်းတယ်လားနေပြီဟမ်ဘာလို့နေလဲထူးနေကြတာဟမ်မဟုတ်ဘူးဟမ်နီတိုကနီတိုကဒီကြတဲ့ကလေဟိုနီတိုဖိုင်တင်ကဟိုလက်သီးထိုးတာအရန်ကောင်းနေလို့တော်ပြောနေဟုတ်လားတိတ်ဘာမှလာတော့မင်းနဲ့ငါအကုန်လုံးတွေ့ပြီအကုန်မြင်ပြီတိတ်နေရဟမ်မနဲ့မိုးနေတာနဲ့ဟာနေကောင်းလားမသားလားမာလားစပြင်ဒီရင်ရင်းမှုကပျောက်ကိုနေပြီတွေ့တာနဲ့ဟမ်ဖေဖေနမရတော့ဖေဘာပူးလို့အပူတော့ခွာလာဒါပဲနီတိုလုံနေကြတာဟမ်မပြောလိုက်ချင်ဘူးမရှိไอ้อุบังใจยาดิตูนำลงตรงลงมาป่าวเลยชักลงอ่ะหอดดิหอดดิหอดอ่ะนำลงตรงลงชักหึลูกนี่อ่ะแค่เด้ลูกเมียผิดกูแลผิดมั้ยลูกเป็ดทินจ๋าเอ้ลูกเมียนำลงตรงลงป่าวเองกูแลป่าวมั้ยทินมีชอกโทจ๋าเอ้ลูกเมียนี่บัวเป็ดตะลูงาแลบัวเป็ดตะบาล่ะสรว่าจ้ะตะยอมมาแท้ไม่ตั่วฟูเนาะเอ้ลินินโนก็เปี่ยวมนูนี่สรงาเฉิงกงขันมีซ้อมมาไม่ได้หรอบ่าวนินโนหมองนินโนน้ำหมอดนินโนจี้เปียวท่าจ้ะบ่าผิดนี่โลแลตอบ่าผิดอ่ะมะแลซาตินเนมาซาตินงาเนมาบ่ชิวลิအပြင်ထွက်ပြီးတော့ပိုက်ဆံကြီးဖဲကကြထတ်တယ်ပိုက်ဆံကြီးထွေခင်းတယ်နင်တို့မသိဘူးမလားသိတယ်သိတယ်တမင်လွတ်ထားတာဘယ်လိုဘယ်လိုပြောလဲဟုတ်တယ်လေစတတ်တော့အချိန်တန်တော့လဲတဲ့ကိန်းနဲ့ပဲဆင်းရတာမလားအတန်းပညာအောင်တော့စပားအောင်ပဲအောင်တာမှမဟုတ်တာအကျိုးမရှိတဲ့လုပ်ကိုလေအချိန်ကုန်ခံပြီးမလုပ်ခိုင်းဘူးဟာနင်တို့ဟာဒီမှာစတင်နေဆိုတာစတတ်ဖို့တခုတည်းမဟုတ်ဘူးဟာအေးဆရာဆိုတာတပည့်ကိုစတင်တာစာတက်ဖို့တခုတည်းမဟုတ်ဘူးစိတ်ကိုလည်းမြတ်အောင်ပြင်ပေးတာဟဲ့နားလေရဲ့လားနားလေရဲ့လားနားမလဲဘူးနားလေဘူးဒါဒီမိုကရေစီခေတ်ရောက်နေပြီလူတိုင်းလူတိုင်းကိုယ်ပိုင်လွတ်လပ်ခွင့်နဲ့လွတ်လွတ်လပ်လပ်နေခွင့်ရှိနေပြီအုပ်ချုပ်ရေးမှုတောင်လေကျုပ်တို့ကဝိုင်းရွေးပေးတာလို့လူကြီးဖြစ်နေရတာသိရဲ့လားဟုတ်ပါဒါမိတ်ပြီးလို့ရရခင်မဟုတ်တော့နော်စီရောက်ရမယ်ခေတ်ကိုရောက်နေပြီမင်းမလို့ပြောလဲအော်ဟုတ်အဲ့ဒါရွာကိုမဲလာဆွဲတဲ့ကိုစလဲဆိုလားပါဆိုလားပြောပါတာပဲเออไอ้กอเซเลเนี่ยทําไมไม่ช่วยกูนี่โนทําไมไม่ช่วยกูนี่โนอโลโลมานี่โนทําไมซ่ามาปัญญาไม่ได้นี่โนอารมณ์หลุไหลค้ามั้ยน้าเลยล่ะน้าเลยฮะเลยงารู้ว่าเห็นยောက်ด่าดิงารู้ว่าเฮ้ยฮะไซไซกันไล่มั้ยไอ้ยินพ้วยโอเคๆไซไซกันไล่กูญาฮะไซไซกันไล่ถั่วละอ่ะดูเลยน้าเลยကွာတကယ်လို့နေရာမကြောင်တွေ့ရမကြောင်ရန်နေချင်းလို့ဖြစ်အင်းဆရာတို့ကြားလေမာတို့ရွာလေးလည်းဒုက္ခပဲအရင်တော့အင်မတန်မှအေးချမ်းတဲ့ရွာလေးအခုတော့ဒီကြောင်ပိုင်းကုမ္ပဏီရောက်လာတဲ့အချိန်အစပြီးတော့လူငယ်လေးလက်ထက်မလဲငွေစားလေးတွေရွှင်တော့ယူကြမူကြရန်နေဖြစ်ကြနဲ့ဟမ်ဘယ်သူ့အပြစ်တရားမှမသိတော့ပါဘူးကွာကြောင်ပိုင်းကုမ္ပဏီပဲအပြစ်တရားမလားမသိတော့ပါဘူးကွာတော့ ညိုကဲ့ပေးဖို့နည်းနေတလားညိုတို့မှာရေတဆက်မှမရှိတော့ဘူးမိချောင်းပေါ်နေသေပါပြီတော့ရေစာလားတူမောတာတူဟဲ့နေဒီမှာတယောက်တော့ဘာထိုင်လို့လဲ
အချောက်ခိုးနေတာလားဟောပါကျန်အကောင်တော့အလုံးလုံးနေနင်းနာမဲကိုမှတ်ပြီးတော့လောက်ခတွေကဖြတ်လိုက်ရမှာကိုထင်တော့ကျုပ်တို့ကလူတွေတော့ဆက်ရုပ်တယ်မဟုတ်ဘူးတလောက်ပင်ပင်မမနေဘူးတဲ့မအလုံးလုံးတာရှင်တောက်စရာကြီးတော့လုံလုံလောက်လောက်လုံထားပေးမှာပေါ့တော့မပေးနိုင်ဘူးခါအသောသမားတွေကအများကြီးပဲဟာရှိလိုက်ရင်လည်းမျှတော့ကြနေတော့ကိုနေတော့ပျော့ပွားသားထွက်လာတယ်မြအောင်မေးနေတာရှင်အဲ့လိုတော့မပြောပါနဲ့အလုံးသမားတွေလိုအပ်ချက်တွေကိုရှင်ရဲ့မန်နေဂျာကိုတစ်ဆင့်ပြောပြမှာပေါ့ရှင်စကားပေါက်တာဆိုလို့ရှင်မဲရှိတာပြောမပေးနိုင်ဘူးခါငါမန်နေဂျာခိုင်းတဲ့အတိုင်းလုပ်တာဟာနိုင်ငံခြားသားမန်နေဂျာခိုင်းတောင်မှာရှင်ကကြားရတယ်အလုပ်သမားကြီးအခက်ခဲကိုအမှန်တိုင်းပြောပြပေးရမှာလေရှင်မြန်မာလူမျိုးမဟုတ်ဘူးလားကိုလူမျိုးအချင်းချင်းဒုက္ခရောက်တာကိုရှင်ကြည့်ရတာရှင်ပြောရုံလားပြောရရပါရှင်မပြောရင်ကျမပြောမယ်ဟာယောက်ျားမဟုတ်တဲ့လူကစကားကိုမပြောချင်ဟဲ့ဒီပါပြောရမင်းတို့ဒီပါထင်နေလို့လေဟမ်အလုံးသမားတွေကြားမှာနေကုန်နေဇဲနီမာလို့ကိုရအောင်လို့တော့မနေနဲ့အပြောမတတ်တဲ့ပါဇက်ခမင်းကတတ်တယ်နော်ဒီချင်းကိုသွားပြောတော့ဘွားဘာလို့ပြေးမှာမလို့မြေကိုတောက်ထုတ်လိုက်တယ်ဒီသီးလိုက်မိုင်းခိုင်းလိုက်လားသူ့ဟာသူဘာကောင်းကြီးဖြစ်နေဖြစ်နေငါအသားလာထိတ်လို့ရလားမြေကဘာလို့ချင်းလို့လဲဟမ်နေကုန်နေဘာကောင်းမှမြန်မှန်နေမြေမှာရှိတာဆိုလို့ဟမ်မပြောလိုက်ချင်ဘူးဟာဟမ်လာအစူးထားမနေနဲ့သွားကိုလို့ကိုလို့သွားဟဲ့ရီကိုလို့ကိုလို့ဟာကျေတော့ချင်းအဲ့ရနဲ့ယူလာခဲ့ကုမ္ပဏီကဘာမှတာဝန်မယူနေလိုက်ကြားတယ်နော်သွားတော့သွားသွားလေအဲ့ဒါပဲတခါကြီးနေရောင်လရောင်လျှက်စီမီအီရောင်ဘလောက်ပဲလင်းလေဉာဏ်ပညာအလင်းရောင်လင်းဘူးဆိုရင်တော့ဘဝအမောင်လည်းကြာနေပါပဲတခါကြီးကျုပ်တို့ရွာသူရွာသားတွေလက်ထဲမှာငွေလေးချီလေးကင်ခွင့်ရတာနဲ့ခင်တော့အပြေးအလွာအမိလိုက်နေကြတာအသိဉာဏ်ပညာချိုးတဲ့နေလေတော့အကုသို့ကုသို့လို့ထင်တယ်အတုဘကိုသူဘလို့ထင်နေကြတာလေဉာဏ်ပညာအလင်းမျက်လုံးမရှိတော့မှောင်လို့မှောင်မမသိဘဝအမှောင်ထဲမှာပျော်နေကြတာတခါကြီးရဲ့ညီမဗျာအရင်တော့တပည့်တော်တို့ရွာလေးကဟိုဆင်းရဲရိုက်မယ်လို့ရှင်းစာရိုက်တိုင်းခေါင်းမုံကြပါတယ်ဗျာအခုဒီကြောင်ပိုင်းကုမ္ပဏီနိုင်ငံသားကြောင်ပိုင်းကုမ္ပဏီရောက်လာတဲ့ခါကျတော့ငွေစာလေးတွေရွှင်းလာတဲ့ခါကျတော့အကျင့်လေးတွေပြည့်ချင်ကြတာဗျာအဲ့နိုင်ငံသားကုမ္ပဏီရောက်ကလေးကရွာသူရွာသားတွေလည်းအကျင့်တွေပြည့်ကြတာဗျာသူတို့ဘာကိုအပြစ်မတင်မှနဲ့တခါကြီးရယ်ဒီအလုတ်ကြောင့်ဒီရွာသူရွာသားတွေကအလုတ်ရပြီးဝန်ဆိုင်ကြီးပြေးလေကြတာမဟုတ်လားဒါပေမဲ့ကျုပ်တို့ရွာသူရွာသားတွေကပညာမတက်အသိဉာဏ်ကင်းမဲ့ပြီးဆင်းရဲလို့တရားနေတော့ပျက်စီးမဲ့လမ်းကြောင်းပေါ်ရောက်သွားကြတာပေါ့အဓိကအကြောင်းကတော့ပညာမတက်လို့တက်ပြန်တော့စာမဖတ်လို့ပါတခါကြီးရယ်ဒီပါဗျာဒါပေတော့လေတပည့်တော်ရဲ့မိတ်ဆွေတယောက်ကိုအကူအညီတောင်းထားပါတယ်ဗျာ။အတူလဲမကြခင်တပည့်တော်တို့စီရောက်လာတော့ပါ။ဘာသာလုံးမြ။ဟုတ်။အဲ့ဒါတရုတ်ကုမ္ပဏီကကြောင်ပိုင်းခွဲတာဗျာ။တို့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 ရိုးတယ်ဗျာ။ဒီတန်ရ။ဟုတ်ကဲ့တော့ဟမ်ဘာဖြစ်လာပြန်ပြီဟိုကြောက်ထိသွားလို့လက်ကျိုးသွားလားမသိဘူးဟာနေတော့ပေါ်တီပေါ်ဆိုင်နဲ့လှုပ်တာဟိုဟာအတော့ကူးမှမဆိုင်လားကဲပါအဲ့ဒါလည်းနောက်မှပြောပါရှင်ဟိုတို့စေယုံပို့ကိုစီစဉ်ပေးပါဦးဟာဒီလောက်ထိုင်ရလေးနဲ့အသက်ကအဝေးစေယုံပို့စရာလားရွာပြန်ပြီးတော့ဘိန်းတော့ဆရာနဲ့ခုသွားတော့ဟာဒီလောက်ထိုင်ရရနေတာပျောက်ပြဲသွားလို့ဖြစ်ပါမလားစီစဉ်ပေးမှရမှာပေါ့ဟာဒီမှာတရားမှမအားဘူးနေတော့အဲ့ဆိုနေတော့လိုက်ပို့လိုက်ဒါမှတူတော့ပြောလိုက်မယ်နော်ဒီနေ့လောအားကားအတွက်နင်တို့ရှင်းပေးနိုင်ဘူးဒီနေ့လောအားကားမရဘူး
ဒီနေ့လောကမရောက်ဘူးငါလိုက်လို့မဖြစ်ဘူးပါငါမလိုက်တော့ဘူးနော်ကေရတယ်ရတယ်အခုငါပဲလိုက်ပို့ပေးလိုက်မယ်လာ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 ကြောက်ထိသွားလို့ဟာလက်ကျိုးသွားလားမသိပါဘူးအဲ့ဒါဟိုစေးုံလိုက်ပို့ဖို့ကုမ္ပဏီကိုပြောတာမပို့နိုင်ဘူးတဲ့ရွာပဲပြန်တော့ဆိုလို့တို့ပြန်လိုက်ပို့ပေးမလို့ငါတို့လက်ခက်လို့ရမလားဟောဒီကလုံငါထားလားမသိဘူးနော်ကြောက်ပါလေလိုက်ပါကျေးဇူးပဲနည်းနည်းဘာကျင်းနေကပြက်နေလို့ကွာအဆွဲသွားပြီးသားမှာအာဘယ်ဖြစ်ပါမလဲဒီမှာဒါရရတဲ့လူပါလာတယ်လေသူ့ရွာပြန်ပုတ်ပြီးပြန်လာဆွဲမရမှာပေါ့ဟာသာစောသိရှိကြိုက်လာလားဝေးအာပူရှင်းပူရှင်းဝါတော့ဆရာကြောက်ရောမရဘူးတဲ့ကျင်းနေကအရေးကြီးကိစ္စရှိနေလို့တဲ့ဒါဆိုကျမတို့ဟာဟာနင်တို့ဆင်းနေခဲ့ပေါ့ဆင်းဆိုဆင်းနေခဲ့သားမှာဟာမဟုတ်ပါဘူးရှင်တော်ရမတ်ပေးတာရေတယောက်ကြီးဒေါသထပြီးတော့ပြဿနာရှာရင်တို့တို့အလုံးမပြုတ်ကုန်လိမ့်မယ်ဗျဲဆွဲမရရှင်ကပတ်စံပေးပြီးငှားလာတဲ့သူပဲရှင်။နည်းနည်းပါးပါးဝင်ပြောပါလား။တခေါက်မှကိုဝင်မပြောဘူး။ရပြီ။လက်ကျိုးတော်ဒီအတိုင်းပစ်ထားလိုက်ပူဆူသွားလိမ့်မယ်။အခုလိုအရေးပေါ်လို့ထားတော့ကုတဲ့ခါပို့ပြီးလွယ်သွားတာပေါ့။ရှင်ကဆရာဝင်လား။မဟုတ်ပါဘူး။ဒါဆိုလို့ရှင်ကျမကြီးဝင်တယ်ပေါ့။မဟုတ်ပါဘူး။ဟမ်။ဒါဆိုရှင်ဒေါက်တာရန်ကူပေါ့။ခင်ဗျားလေဗျာစာရီဖတ်ပြီးရှေးဥသူနာပြုနေလေးလာထိုင်ဘယ်သူဘယ်သူသိပါလေဗျာရှင်ရဒီဘက်ကိုဘာလာလောက်တာလဲအတိတယောက်ကခေါ်လို့လာရှင်ဘာလို့လောက်လဲဘာမှမလုပ်ဘူးကျုပ်ကထောင်ထွက်ဟမ်ဒဂါကြီးအောင်တန်းပြောပြထားလို့ဒဂါလေးရောက်လာမယ်ဆိုတာဘုံကြီးတည်ထားပြီပါအခုလို့ရောက်လာတော့လေကျေးဇူးတင်တယ်လို့လိုက်လိုက်လေလေကျူစုပါတယ်ဒဂါလေးရှင်ဗျာတပည့်တော်ဘာဖြစ်လို့ကျေးဇူးတင်တာလဲဗျာဒီလိုကဟိုမင်းကိုအလုတ်ရောစားစီအောင်နေစီအောင်ပြီးမလို့အဲ့ဒီအလုတ်တော်ကိုဖုံဖုံကနေပြီးတော့မှကျေးဇူးတင်တယ်လို့ပြောတာကျုပ်ကဘာလို့လို့ရမှာလဲငါတို့ရွာကလေးတွေကစာမသင်ခြင်းကြဘူးကွာအလူကြီးတွေကကြတော့စာမဖတ်ခြင်းကြဘူးအဲ့တော့ဘုသူတာအတွေ့အကြုံတွေနေပါပြီးတော့လမ်းမောင်းကိုရောက်ကြတာပေါ့ကွာအဲ့တော့မင်းအဲ့ဒါတွေကိုစီယုံပြီးတော့လမ်းမောင်းကိုရောက်အောင်ပို့ပေးရမယ်အလုပ်ပဲကွာဆိုင်ကျုပ်ကထောင်ထွက်တယ်ဘူးကျုပ်လူထောင်ထွက်နေခုဆရာကြီးတို့ပြေးမဲ့အလုပ်နေတာဒီမဲ့ပါသိမင်းကြောင့်ကကောင်းကောင်းသိတော့ကွာမင်းကဒူးစဲမှုကျุလို့ပြီးတော့ထောင်ကြတာမဟုတ်တာကွာဟိုပြီးတော့လည်းငါထောင်မနေမောနေထောင်ထဲမှာနေတော့မင်းတော့စာဖတ်တဲ့ကောင်ငါမတွေ့ဘူးလေဒါကြောင့်လို့မင်းတို့ဒီတာဝန်ပြီးတာဟောစာဖတ်တဲ့လူကစာရဲ့တန်ဖိုးစာရဲ့အကျိုးကျေးဇူးကောင်းကောင်းကြီးနားလဲတာပေါ့အဲ့ဒီတော့လူတွေစာဖတ်လာအောင်တကားလေးလိုလူမျိုးကပိုပြီးစွန့်ဆောင်နိုင်မယ်လို့ယုံကြည်တယ်အဲ့ဒီတော့ဒီတာဝင်ကိုတကားလေးကိုယုံယုံကြည်ကြည်နဲ့ပေးအပ်တာပေါ့ကဲဘယ်လိုလဲပါပဲအရင်တော့စာမတက်သူပပျော်ပြီပေါ့အခုတော့စာမဖတ်သူပပျော်ပြီပေါ့လုံးမယ်ဗျာကျုပ်လုံးမယ်လူလဲအသာဟဲ့လူလဲအဝင်ခွေးကောင်တွေဘယ်သွားဆော့နေလဲမသိပါဘူးဒုက္ခပဲလာရီမေလေလာရီမေရဲ့ကဲပါတယ်နော်ဒီလိုအကြီးကလည်းနောက်ပါဒီလိုအေးအေးလေးလို့ပို့ပါဟုတ်လားလူလေးရဲ့ဘ
ตั้วซ่อนี่รอเมขอเลยอ่ะมอไล่ตาโอ้อเมยอะแต่เป็ด60จองดีย้วยตั้วซ่อเสียล่ะอเมอ๋อมันเนี่ยงาတော့อัตแค่60ไม่เปียวเมยอ่ะบาดอเมเนี่ยตะละจี้กินตะละจี้กินมาบ่จี้กินมาโอเคอเมบาบาบาขายน่ะสิเดี๋ยวเอ้งาบาเปียวหนูอ๋ออเมอ่ะเลยกูขายมากินซะกูก็เปียวเมนี่ล่ะดุขะบาเมยแกเปียวบาขายมาโหอ๋อ ติบิติบิติบิพออยู่อะไรกะเลยโหมามูชีตั้วโอ้พี่โหกากาตะคั่วเนี่ยนานยาติชะตั้วเว้ยเมียวเมเมงามูไปซะแล้วเนาะจันเนี่ยตะมันตั้วเว้ยแหละตั้วบ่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 เก็บไว้บ่ไม่ไว้บ่เอ้เก็บไม่ได้มาซาดิมามีดาลาเนาะมาเว้ยกูขับพี่แล้วไข่หอบล่ะใส่เอ้ใส่เมียนี่บ่คงผิดนะเอ้รู้ว่าโดนนี่ก็มาเลยไส้กะนี่บ่เอานะ ตังเงินเปลี่ยนนี่พี่แต่ไปกู้ใส่จอนี่เออตังเงินเงินนี่ก็ไก่สะไว้สะนี่ไดดีไดไม่คู่เฉยนี่ชื่อนี่ๆๆทีวีก็ชอบคายนี่น่ะเว้ยคุณเอาไปจ้าเลยมั้ยล่ะมามูยี้สิโหลบ่ไอ้มามูยี้อ่ะเปลี่ยนตีตาไปอนิเสร็จเราจอนี่ดาโดมะปูเนี่ยตะมุเปลี่ยนอั้นสุเปตนาแตกอูมั้ยโหดิโอเคตีไดมันมาตอกเลยซะเลยไดมาตอกเลยโหเนาะนี่มานี่มาโอ้ ခင်ဗျာဟိုရှင်တမဘာလာလို့ခင်ဗျာကိုပြောနေအောင်မလားခင်ဗျာဘာကိစ္စလာမေးနေလားရှင်တမအောင်မမေးနဲ့တမမေးတာကိုဖြေရှင်လိုထောင်ထွက်တယောက်ကအငိမ့်စားထောင်မှုအိမ်ကိုလာတယ်ဆိုတာဒါသွေးရိုးသားလို့မဖြစ်နိုင်ဘူးဘာလာပြောနေရလဲဗျာခင်ဗျာနဲ့ဘာဆိုင်လဲဆိုင်နေဒါကျမအိမ်မဖြစ်နိုင်လိုက်တာ เสียไอ้มาแม่มาแล้วไม่ใช่อูตาตะมีแล้วไม่ใช่อูเฮ้ซูเนี่ยซูเนี่ยน่ะบาไปเปล่าน่ะอเมหึตุบตุเลยแม่ไม่ตุเลยฮะโหโหดีอ่ะยัวลูจีโหอ๋อทีวีทีวีเมนูยัวมาตะเหมยเนี่ยต้องจ้างโนงาหยกจ่ายอินสเปกเตอร์เมจีลาไต่น้อมาเกเมียอะไรมานำยากัก เออดูเลยบ่ได้นำยาเต้ๆเลยบ่ล่ะมามูยี้ก็มาเปียวล่ะงาว่าค้านน่ะหลุไม่ประสาทก็ไม่เปียวปูล่ะเปียวสัวอัปตัญญะเนี่ยไต่ญะด่าเว้ยบ่บ่อูว่ามามูยี้เนาะตะกะอี้จี้ลงไปมั้ยแกย่ออะอเมตั้วซ้าจีอ้าบ่าดอกจ๊ะอี้กูเลยเนาะตาเลยมานะครับเฮ้มาพี่ล่ะนี่ทีนี้ซ้อไล่ล่ะไอ้กิสสานอกมาเชิญเปียนเลยหึกิสสาอยู่เชิญอ๋อครับพี่ลูกโกอี้ขอล่ะพูดดินทางง่ายเลยนี่ฮะอโกอี้หึตูถองถั่วเนาะ ထောင်ထွက်တယောက်ကအကိုကြီးအိမ်ကိုလာတယ်ဆိုကြတဲ့ဒါသွေးရိုးသားကိုဘယ်လိုနည်းနဲ့မှမဖြစ်နိုင်ကိုကြီးလက်မခံသင့်ဘူးဩဒုက္ခပါပဲသူကသူလာတာဟုတ်ပါဘူးငါခေါ်တာပါအားနာစာကြီးတော့ဖြစ်ကုန်ပါပြီငါတို့ကလှုပ်ရှားရှိလို့ဟာဘာလှုပ်ရှားကိစ္စလဲအကိုကြီးတို့လူမိုက်ငါထားတာဩဒုက္ခပါပဲပြောလေကဲလေဖြစ်နေမှာလားဘယ်နဲ့လူမိုက်ငါထားတာလျှောက်ပြောနေတာတို့ငါခေါ်ထားတာငါခေါ်တာငါတို
Kau macam ye, cakap le. Senar tapi dah bah. Kena phone jom awak tu tuan ni lah. Hei mana dia, buih lulu la sih. Oh, tu jual lulu apa bukan? Ada kang song be. Gagana!
เอาล่ะพี่เอาล่ะพี่ได้กว่าตายเอาเปลี่ยนเลยเอาเปลี่ยนเลยอ่ะใช่ซ้าอยู่กว่าตัวไว้ตัวไว้ตัวไว้อ่ะสิอ่ะก็ป่าวเฮียไม่ป่าวลงอ่ะเจ้ากูตะเนี้ยเลยอ่ะอ่ะจุ้ยสุซื้อจี้ตรงไล่ซ้าล่ะหมอบกูว่ะเดี๋ยวไม่กูดูหรอกว่ะตัวเนี่ยเจ้าวนเลยอ่ะล่ะตัวเนี่ยวนไล่ดิจี้တော့ไม่แน่สิเนี่ยเนาะใช่ดิไม่เล่นหรอกมาเอาล่ะนอกก็ดูไป ไม่ได้ยินจ้าไม่ไหวหรอกอ้าวหลงบ้าจ้ามาเฮ้ยเจ้ามองจะไปเจ้าล้วงเลยเอ๊ะเจ้าโน้มาพี่เลยยัวได้มาแพ้ล่ะยายน่ะตูยไปไหนเนี่ยยัวตาดิอะไรอกแว้เปียอีเว้ยเฮ้ยโตยจินตาจ้าพี่อะกูไอ้กองบ้ามาจ้องไล่จ้ากูบ้าไล่แข่งนะโอเคจ้าเฮ้ยโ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 ย
哎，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 
ယ်ဆိုတာတော့လေသိနေရမယ်သိကြပါလားခဏနေဦးဟိုဒီနေ့ကလှုပ်ထဲမှာလက်ကျိုးသွားတယ်လို့သမားကိစ္စကြည့်လို့ပြင်မယ်ဆိုအဘလုပ်ပြင်မှာဒီမှာညင်နေလားနော်သွားလို့လက်ကျိုးရုံမကလို့တဲ့နေဟာဘာလုံးမပေးနိုင်ရှင်တို့လူမတရားမပြောနဲ့သူဖြစ်သွားတာရှင်တို့ရဲ့အလုပ်ထဲမှာဖြစ်သွားတာရှင်တို့ကောင်ဒီမှာအပြစ်အဝါတာဝန်ရှိတယ်ဘာတာဝန်လဲတာဝန်ယူအောင်နေတော့တက်ရုံအလောက်သမားနေမို့လို့လားမဟုတ်တယ်လာပြောမနေနဲ့ဟောမဟုတ်တာပြောတာတော့မှဒီလောက်မခံနိုင်ဖြစ်နေဟုတ်တာပြောရင်ပုံပြီးမခံနိုင်ဖြစ်သွားလိမ့်မယ်နော်ပြောင်းမင်းလည်းပါဆိုင်လို့မင်းဒီစကားကိုပြောနေရတယ်မင်းပြဿနာကိုပိုက်တာတော့ဖဲလာဟာအခက်နိုင်ဦးမအဲ့ဒီအလောက်သမားကိစ္စတာဝန်ယူပေးမယ်ဆိုမှခဲ့ဒီကောင်ကငါသားသေတော့မယ်လောက်လိုက်လေဒီမှာမိမသားပဲမယ်ခွန်အားသာနဲ့ကျင်ွက်啊你要那么累吗啊啊李哥李哥严肃抓他就拍脸了快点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 李哥都是老多吗咱也多少找我们去阿瑞的门口里有南京快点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 ခင်ဗျားတို့အားလုံးပြည်လေတော့ကျုပ်ဖြည့်ရှင်းပြပေးပါခင်ဗျားကျင်းလိုက်လားခင်ဗျားဘယ်လိုရှင်းပါလို့ဒီမှာလူဆိုတာကိုညံ့တာအတုံးမကြတာမတရားလို့တော့ရှက်တယ်ရှက်စရာကိုရှက်ရကောင်းမှမသိတဲ့သူကပို့ပြီးရှက်ဖို့ကောင်းတယ်ယောက်ျားကြီးတာမင်းနဲ့ဗျာရှက်တဲ့ဒီညမှာလဲတည်တဲ့အဲ့ဒီအိမ်မလို့လေအဲ့တဲ့ဟာကျွန်တော်တတ်ပြီကျွန်တော်ပြည်လေရှင်းပြပေးမယ်ဗျာနော်ဒီမှာသူ့စီရကျုပ်နိုင်လိုက်တဲ့ပတ်စံလေးနော်ခမရိုးပတ်စံနေလဲပါတယ်ဒါပေမဲ့တခုတော့ရှိတယ်ခမရိုးရွာသားတယောက်အခုထိခိုက်ဒဏ်ရရသွားတယ်အဲ့တော့ဒီတရားကြီးကျွန်တော်ထောက်ပံ့လိုက်မယ်ပြီးရင်ခမရိုးရှုံးသွားတဲ့ပတ်စံတွေအားလုံးကိုမတ်ပေတာခွဲပေးလိုက်မယ်ဟောကြောက်ကောင်းတယ်ကောင်းတယ်ကုမ္ပဏီကဖဲလိန်ရိုက်တဲ့လူကိုလည်းပညာပေးဟမ်ဖဲတအားရိုက်ချင်းနေတဲ့ရွာသားတွေကိုလည်းပညာပြတစ်ချက်ခုတစ်ချက်ပြမယ်မောင်ရင်တစ်ချက်မဟုတ်ဘူးဆရာကြီးသုံးချက်သုံးချက်ဒဏ်ရာရတဲ့သူကိုလည်းထောက်ပံ့ကြည့်ပေးလိုက်နိုင်တယ်လေအော်ဟုတ်သားပဲဘာပဲပြောမောင်ရင်ကတော့တရားလုံးကတော်တော်လေးကိုသတိထားမိကြပြီဗျာနော်အဲ့တော့မောင်ရင်ဘာပဲပြောပြောတာထွက်ကောင်းတော့ပါမောင်ရင်ကနော်ချီကြည့်ပါပြီလေဗျာချီကြည့်ပါပြီ။ဟောရှင်ကဒီရောက်နေတာကို။ဟုတ်ကဲ့ညီမလေးရဲ့ဒီမှာအကိုကြီးလည်းသတင်းကြားနဲ့ဘဝသိန်းခေါ်ပြီးတော့မေးနေတာ။ဆရာညီမလေးဟိုဒဏ်ရရတဲ့လူရောထောက်ပံ့ချင်းပေးပြီ။ပေးပြီးသွားပြီကိုကြီးရဲ့။သူ့ကမြားလေးမထင်မှတ်ဖက်နဲ့ပတ်စံနေရလိုက်တော့တိတ်ကိုဝမ်းတောက်တောက်ရှာတာ။ဘယ်ရရတဲ့ပတ်စံလို့မမေးဘူးလား။မေးတော့မေးတယ်။ဒါမဲ့ဟို
拍完要来拍三十了，我们表现了，我们表给呀。哦，别了嘛耶，妈妈等穿上衣来，说的表别来，别要你呢。下午的时候呀，没表了，没搞嘛，没表了，没搞嘛。哈，妈别来，让他多呗。好没，啊没来，过来的娘喂，啊那点什么，我靠边上嘛。哦，过一六八哦，别啊那点什么了。哦，没路没个啦，上皮卡啥痛啊，什么黑。哭了没事吧我对吧你都没来没听不嘿爸爸的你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 太不上嘛，哎，没来娘面家面嘛，哎，走走走走。嗯，俺都来买别的，西北路没逛。那么说呢，你没一等海边的，你多少个要买妈妈的？你侬啊，啥意嘛？你妈西路不咋没逛？嗯，人吃了不饱过，但我还饱过，都没办法吃下了，俺都在中间家了不过。嗯，买别的不好嘞。但那是讲你个，都话是个粗话个，不是别了是？都个表么富个，得苦了，哪边的得苦了？都苦了，撇的出来个嘞，要家地多路，要家那跑边路出边了，都苦了撇的么富个。嗯，都要家都那阵嘛，要啥别开路，都话得苦了撇下下来个。哈，谁说来的呀？兄弟家让我们去。嗯，撇不完的路过，都是里面的要，你还干啥不过？要我给三年，你再给多加没，说不定就多了。婆爷也说不定要要嘛，细的，五八五也都没微微有考多加的。多少的比我爸妈不过？到，嗯，过来到你。哦，我今天要到你，到八子。喂，到你，到。姐，你买你啊？买嘛物？阿家来讲哦，阿家来讲，你娘来娘，吃来讲啦，真拿来讲啦。哪了呀？我比呀，真好吃呀，做没个礼物呀，好吃。嗯，八月谢谢爸。别让妈哦，孤单些哦，结束的嘛嘞。你那考拉让阿弟六点五点才过去阿里，阿妹嘞，阿哈来嘞，孤被结束的孤被耶，孤哈嘞。妈掉在边的嘛说路，来没嘛跑的要考验考给说路，你又考给阿弟，哪个？苦巴的。干，结束的那也那么大，切，孤孤被没水的切那是，看哪到来，看哪里那切呢？啥哪里来呢？怎么样，顺利吗？是。现在嘛，养啥看病嘛，我不路边有啦嘞。
อัตถิญญ์เนี่ยอยู่เปลี่ยนย้อมขึ้นมาแล้ววุ้ยๆก็อัตถิสู้มากันอย่างเหมือนกันดิผิดสู้ไล่ตาเปล่าดีรอบตอนลูกกุ้งกู้ได้เกษาอติเปญญาปี้นี่ได้ชาเลยอ่ะเปล่าเฮ้ยบ่เลยสามาไม่พัดจ๋าล่ะลาซวยได้ตัวนี้นอกกูป่ากุญจ๋าล่ะบ่ถ้าบ่กว่าไอ้เทียนซะไปแล้วอุบาวิเค้าเนี่ยมาแล้ว ตุ๊ดตมี้ก็ตริยาได้หุ่นเดียวอยู่โทไปแล้วล้อมผีนี่ชาบ่ครับลึกบ่เว้ยโยลึกบ่เว้ยลึกบ่เว้ย ยอเลยอุบ่าวเว้ยเนี่ยบ่ตู่ดอกบ่ตึ้งมาสวาลูจีอู้อ่องตายไม่สวยกว่ามึงบ่ตู่บ่ผิดๆอู้บ่กิษาเนี่ยง่าวายเนี่ยกูဝင်ลาตะเลยง่าตะเซ็งเนี่ยมาบ่ตัดจิมูเอลุตะบ่มาท่าบ่าเนี่ยอู้ดิจุกกะดีหยวาซ้าดิเนี่ยตะต้าแท้เพียงหนีบุลุลุบุลาแก่ตา จ๋าเล่จ๋าเลยกองเว้ยกว่าเอ๊ะเอ๊ะแล้วเปียวๆนี่ก็จောက်ตายอนามองตากว่าตั้วซังกว่างาบ่ต้องเนี่ยมาซังก็ไม่เปียวจิมูตั้วๆจุกก็เปียวจิมาแล้วไม่เป็นล่ะเนี่ยปูลีตะมีมะหูยเจ้าจุกจ้าไปบ่ อะไรหมดที่มาเนี่ยอุลีดีว่าลูกดิตรุรุอเลมคันยอมจุ๊จ้อซาไปจินโหลบาอุลีเล่กุญีบาไม่อยากบางหมดหรอกงากุญีมาหรอกงาบ่มาอย่าๆนอกจาตัวบีว่ะนอกจาเลยสอไม่ใช่บาอุลีอุลีเป็นสิ้นซาจีบาลูกะตาสั่นกุญีลีสุบิรอตုံးมะจาผิดตัดตา สาบีอธิปัญญาฤบูตุราฤอตุ่ยจုံฤสุราโกบัวตะช่องลงเนี่ยไม่กล้าบ่ตาสินมีเสอธิอต้องมาตันโพสิบาตาสินมีเสตาสินมีเสตาสินมีเสเดลากว่า ง่ามาชีเดตะอูดีดอตะมีเลโกตองมางาเลมกากวยมซอยยอกไหนแกลุลุซงจงเนยาราป่ะงาตอรอออต้องมะจาเลอเผยยอกาต้องมะจาเลอเผยยอเอลุเทนอูลีมามาบ่อูลีตะมีมะชีดอวูโซบิเมดีจัวมาชีเด อุลีตะมีเนี่ยยวยดูสวาดูลีดิบ่มาอุลีเนี่ยตะมีอะยินลีดิโหลตะบ้อท่าไล่ออกไม่เอาล่ะพะเกนเตี่ยวกากูต้าตะมีดิบ่มามะม้าตินามะม้าอ๋อแล้นแมนกูยောက်อ๋อหญ่นปะซ้อมมาเป้ตุโหลမျိုးแล้นหญ่นเป้กามาอุลีตะมีบ่มาอุลีมะจีแก่เดพะเกกูเตียวดิเปลี่ยนเสร็จไปอ่ะยောက်มาบ่หุบป่ะดิ เป็นเบียวดุโลงาโรลุจีเนี่ยอะดุโลอดิสิทธิ์ตะมีมชีเกดตะมีเลอะกุโลอะผิดซูเมนเลจงาล่ะงาอะผิดดีบากว่าฮูลีโฮมูกองเงินอยู่มอจิเลยซะมามูดาเต็งเล็ดดิอะเลยอ่ะเต็งแม้ดิกูเวจี้เนมเลยซะ งวยองอนาคตกะเลวเมียนอองจี้ดัดแต่อลีจินမျိုးจุตุมวยอ่ะเมอะดิอลีจินอ่ะค้าตี้แต่อเตยซูฤดูจี้เนมเมอะซาตอกปะแต่อนาคตกูแลเมียนอองจี้ดัดแบ้ซุตะโบเวเออโนเตียสาตะลุงเยลุโซท้องเพียงชี้เกบาสาบีเยตันบุตะฉิ่งน้องสีกา
တလုံးစာတစုဖျားရေလူတော်ညာကရှခုတဲ့ဆရာမကြီးကျော်ကြီးကျင်းရဲ့ကြပြားတွေရလို့စာပေအသိပညာဘူးတုဒ္ဒတာတွေတန်ဖို့ကိုဒီရွာလူတည်လို့ပါမယ်ကောင်းလိုက်တဲ့ရွေချက်ကွာငါသဘောတူတယ်ငါသဘောတူတယ်မဲလောက်ကငါထောက်ခံတယ်အေးငါလည်းဝင်ကုန်မယ်ငါတတ်နိုင်တယ်လို့ပေါ့ကွာဝမ်းသာလိုက်တာဦးကြီးရေမှောင်နေတယ်လို့ညင်းနေမယ်စာဖျောင်းနိုင်လေးတတိုင်းတော့ထွန်းကြီးပြေးလိုက်ရရင်မကောင်းဘူးလားမရဘူးဘာလို့ကပါဘူးလားအာမရဘူးရောက်ကမယ်ဘာကြလားကဘယ်လိုမှမသိဘူးအပြင်းကြီးတယ်ကြီးနေတာသမီးကအာကြာနေတာကြာလားအဖေအဖေကိုသားသမီးကိုဆုံးမလာပဲအိမ်ထဲမှာတိုးတိုးတင်းတင်းဆုံးမလို့ရပါတယ်ဘာဒီလာပြောနေရလဲကွာသူခန္ဓာကိုယ်မှာကန့်နေတဲ့ပယောဂါတွေကိုငါနင်ထုတ်နေတာနင်လို့ပါဟုတ်လားခဏနေပါဗျာခဏနေပါသူ့မှာပယောဂါရှိတယ်ဆိုတော့ဘာနဲ့သက်သေပြမှာလဲသက်သေဟုတ်လားကွာတော့သူအန္တရာယ်တွေယူခဲ့ကန်မရှိဒီမှာတွေ့လားယောဂါပဲအန်ထားတဲ့သဘင်ကြီးတွေဒီသဘင်ကြီးတွေအန်ဖို့တွေဟိုဆေးတော့တက်ရမှာပေါ့နော်อ๋อโหดันเนี่ยตู้อ่านไต่ได้ตู้ซี้ยอเฮ้กวาโดซี้ปะไอ้ซันกวาดีซี้ไต่มาတော့ဘာသူမဆိုသပင်းစီတင်အံ့မိဗောဗျဟဲ့ဟောဘာကြီးလာပြောနေလားဒါဆိုခင်ဗျတော့ပြန်ပြီဟဲ့ဟောกวาโดတော့ကြံအော်ကျုံမဘာယောကမှမရှိဘူးဒီซี้တော့မှာပို့ဆိုးနေမယ်ဒါဆိုခင်ဗျတော့ဗျဒီซี้ကိုတောက်လို့ခင်ဗျဘာမှမအံ့ဘူးဆိုရင်တော့ตุ๊สีมาปโยคะရှိတယ်ဆိုတာတို့ယုံကြည်ပေးလိုက်မယ်ဒီမှာတော်ကြီးဟောဒီဆေးထဲမှာသဘင်ကြီးတွေလုံးပြီးတယ်ဟဲ့ဟောပါတော့ဒီမှာတောသူတောင်သားဆိုအင်မတန်ယူသားတယ်ဗျလူတိုင်းလိုချင်ပြီလူတိုင်းမှာမရှိတာယူသားမှုအဲယူသားမှုတတ်မိုးကြည့်တယ်အလွယ်သုံးသာမလုပ်ပါနဲ့ဗျဟဲ့စီယာတုစီယာလေးဟဲ့ရှင်လေရွာလူကြီးနဲ့တိုင်ပြီးရဲနဲ့ကိုဖန်ခိုင်းအားခိုင်းမယ်အဲ့ဒီလိုမလုပ်ကြပါနဲ့အဲ့ဒီလိုမလုပ်ကြပါတော့မှမှာဘွားတော့အချိန်နဲ့မဟုတ်လားလာပါမယ်တော်တော်ကြီးတော်ကြီးသမီးကိုတကယ်ချစ်တယ်တကယ်ဝေဒနာပျောက်စေခြင်းနဲ့ဆိုရင်ဆရာဝန်နဲ့တရားပြပြီးမှကုပါဗျာဒါမှမဟုတ်ရင်တကယ်တိုင်းရင်းစေးစရာစစ်စစ်နဲ့ပြပြီးကုပါနော်အေးပါကောအေးပါမေးဘာဖြစ်냐ဘာဖြစ်လို့မင်းညမလေးမလေးပယောဂါရှိတယ်ဆိုလို့စေးစီယာကုတ်တုတ်ကြီးအင်ကိုလာပြတာဟာဒီတငယ်နဲ့တွေ့မှာပဲစေးစီယာကုတ်တုတ်ကြီးကလေလူလိမ့်လူညာမှန်းတည်တော်တယ်ဟာအမေရလေလားရှုံးရှုံးကြကြတိတ်မရှိခါလေရှောက်ရှောက်ပြီးလှုပ်နေတယ်ကြောက်မကြိုက်ဘူးလေမင်းကပြောရမလဲမေရညမလေးဘာဖြစ်လို့လဲနားလေအရင်ရိုက်တာပဲအများကြီးချင်းအောင်ရိုက်သွားဝေမာသာတုတ်ကြီးဘာမှမအောင်ရိုက်ရတာသေမာကြီးခွေးကားပြုတ်ကြဒီမိုကရေစီအလေးအကျင့်ကောင်းတွေကိုသင်ကြားရမယ်။လေလာမှတ်သားပြီးလက်တွေ့ကျင့်ကြံအားထုတ်ပြုလုပ်ကြရမယ်။စကားရမပါတဲ့။ဖျား။တမရဦးသိန်းစေကိုဘယ်လိုဒီမိုကရေစီရတာမို့ကိုသိသူ့လိုမျိုးအခွင့်အရေးကိုရတဲ့မယူတတ်တဲ့သူ။အများမထိခိုက်စေတဲ့အာဏာကိုအလွဲသုံးစားမလုပ်တတ်တဲ့စစ်ခေါင်းဆောင်တွေသာများခဲ့မယ်ဆိုရင်တပည့်တော်နိုင်ငံနှစ်ပေါင်း90လောက်စစ်အာဏာရှင်စနစ်အကူရောက်ခဲ့ကြအကြောင်းမရှိပါဘူးခင်ဗျာတိုင်းပြည်လဲဒီလောက်ဒီဒုက္ခရောက်ခဲ့ကြအကြောင်းမရှိပါဘူးဖုန်းဖုန်းတို့လည်းသိမှာပါခင်ဗျာဟုတ်ပါတယ်လေအများမထိခိုက်စေနေရာတိုင်းမှာလွတ်လပ်မှုကုသိုလ်တရိယာပိုင်နေတတိကိုသူတော်ကောင်းတော့ပိုင်နေတကားတင်ပါခင်ဗျာဒါပေမဲ့လက်ရှိအစိုးရကိုဒီမိုကရေစီအစိုးရလို့မခေါ်ချင်တော့မှဒီမိုကရေစီဖော်ဆောင်တဲ့အစိုးရလို့တော့တပည့်တော်တို့အတိမပြောပါဘူးခင်ဗျာ။အဲ့ဒါကိုတော့ဘုန်းကြီးလည်းထောက်ခံပါလေ။နောက်လိုက်ကောင်းတွေကပဲခေါင်းဆောင်ကောင်းကိုမွေးဖွားပေးနိုင်တာမဟုတ်လားကွ။မှန်ပါတယ်ခင်ဗျာ။တမိုင်းတစ်ဖက်လည်မဲ့အချိန်ကိုပဲစောင့်ကြည့်ရမှာပေါ့လေ
ကဲမဘာတေဖေဘုံဘုံလည်းမနေ့အာယုံဆုံးပင့်ထားတာရှိလို့စောစောချိန်တော့မယ်ထမဗျာကဲမောင်ဘေးဖေမင်းလည်းအိတ်ထမဗျာဘောသိပြီပြီကြည့်ရင်ကြည့်နေရောနော်ထမဗျာကြောင်သားဘဝတွေကရယူတတ်တဲ့အလေးချင်ရအောင်စူးစမ်းကြရမယ်။ဟာမိရလဲပြက်သွားပြန်ပြီ။ဖြစ်စင်မိနဲ့ပတ်သက်ပြီးဘသူတွေဘလောက်ချမ်းသာသွားသလဲဆိုတာကာယကံရှင်တွေအတိဆုံးဖြစ်ပြင်မဲ့ဒီနေ့အထိခေါင်းနိုင်လေးတွေကြိုင်နေရတဲ့ပြည်သူတွေရဲ့ဒုက္ခကိုလည်းဒီတိုင်းကြည့်မနေပါနဲ့ခင်ဗျာ။အလုံးမလုံးပဲနဲ့ပတ်စံကိုအလကားမလို့ခြင်းနဲ့တန်ရတန်ရကိုလို့ခြင်းအလုံးကိုသင်ချာတော့ကြပါအခုခမည်းတော်ခံရတဲ့သမတ်ထားတဲ့လောကတွေမပြီးလေဘူးအဲ့ဒီတော့ကျောတော်ကော်မတီမှာဆိုရှယ်နေတာမျိုးတွေအများကြီးနေတယ်သမတ်မှန်တဲ့လောက်တွေမပြီးဘူးဆိုတာဘာကိုပြောရလဲအရင်တော့ခိုင်းထားတဲ့လောကတွေအကောင်လုံးပြီးတယ်နောက်ထပ်ထပ်တိုးပြီးခိုင်းထားတဲ့လောကတွေပဲမပြီးတာခမည်းတော်လောကမပြီးမချေအချိန်မို့ဆင်းပြီးအလုံးလောက်ရမယ်အချိန်မို့ဆင်းတဲ့လောကောက်ထပ်မပေးနိုင်ဘူးအတားပဲခင်ဗျားတို့အပြစ်နဲ့ခင်ဗျားတို့ပဲဟာတာလုံးဝမတရားဘူးရှင်တို့တိတ်ကိုတရားလွန်နေပြီနော်အရှင်တို့ကတနေ့ကိုသုံးကွက်ခိုင်းတယ်နောက်တော့လေးကွက်တိုးပြီးခိုင်းတယ်အခုလေးကွက်ပြီးတော့ငါးကွက်လောက်ရမယ်တဲ့မပြီးလို့ရှင်လောက်အားကနေမရှင်းမနိုင်ဘူးတဲ့အေးအဲ့ဒီငါးကွက်ကိုပြောင်းလို့ရင်ရှင်တို့တွေ၆ကွက်ထပ်ခိုင်းပါပဲပေးတော့ပြပတ်စံတရက်စာပဲပေးတယ်တရက်စာပေးပြီးတော့နှစ်ရက်စာခိုင်းတာတရားသလားအဲ့ဒါရှင်တို့ကုမ္ပဏီကထိခိုက်နေတာလားကျမတို့အလုပ်သမားတွေထိခိုက်နေတာလားတရားဘူးဟဲ့ခင်ချောကြောက်ရင်မတော်စစ်စစ်ဘူးမြန်ကြီးကြိုးကြောက်ပါညီမပူကြောက်ရောက်ရရရန်ကြိုးဟဲ့ကျင်းလျာပြောနေတယ်ခိုင်းတော့လုံနေတဲ့သူကလုံမလုံနေတဲ့သူကအလောက်ကထွက်တယ်မင်းတို့မလုံနဲ့လုံချင်တဲ့သူတွေအများကြီးပဲသူတို့မတရားလုပ်တာကိုခေါင်းငုံပြီးတော့ငိန်ခံနေကြမှာလားအေးအဲ့လိုခေါင်းငုံပြီးငိန်ခံနေလို့ကတော့တကောလုံးကိုကျင်နေအောင်မင်းမမှာနော်လုံအားကလည်းတပဲ၆ပြားပေးပြီးတော့သူတို့ကတန်အောင်ခိုင်းမှာဒါပေမဲ့ကျုပ်တို့ကဒီလောက်ကထိုင်ဘယ်ရောက်ဝင်ဝင်ရှိတော့မှာလဲဗျာဟဲ့ဟုတ်မမေရာရောင်းလဲတော့နိုင်အောင်လို့မရဘူးအေးသူတို့ကတကယ်အလုပ်ထောက်မှာတော့ဟုတ်ကဲ့အိမ်မှာထိုင်ပြီးထမင်းငတ်နေပဲသာအလုပ်လုပ်ရတာမှာတော့ပါသေးတယ်ဟဲ့ကျုပ်ကတော့မထွက်တော့ဘူးဟုတ်တယ်တတလုံးဒီလိုပတ်စံမျိုးကင်နေရဘူးတာမဟုတ်ဘူးအလုပ်ထောက်လို့တော့မဖြစ်ဘူးကဲမလို့လေဖမ်းမယ်ဆိုလို့ရှိရင်ဒီလိုတက်ခဲတခါလေးလောကရှင်းပြလိုက်မထွက်နိုင်ဘူးဆိုရင်ကိုယ်ဆိုင်ရာပို့ပြမယ်ခိုင်းတာလေတော့တားမယ်ကျောပါလာဘာလို့ရလဲဘာလို့ရထင်လဲစဉ်းစားကြည့်စမ်းဟာတိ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 ခဏခဏလေးစားခဏစားပြန်လေးကျော好啦一桌耶好的呀打以前是你嗯几张
ီချောကအခုရေဦးနဲ့ရေလာလူတွေဆိုတော့ကုသိုလ်တွေအများကြီးရသွားပြီ။ဟုတ်တယ်။ဟာဒါဆိုရင်ဒီရေဦးကိုမိန်းကလေးလာဖြစ်ရောကုသိုလ်ထည့်ရမှာ။ထည့်ရမှာပေါ့။ထည့်ရမှာပေါ့။ဟောအခုနေလာငါ့ပြင်မှာထည့်ရမှာ။အာဟုတ်တယ်ဗျာ။ကုသိုလ်အခုမှမောမန်းတည်လဲလားတာရုဗျာတာရုတာရုဟဲ့အချောဘာလုပ်နေလဲအိုးအိုးဦးလူရရေကားစင်စောင်းနေလို့အဲ့ဝိုင်းလူပေးဟာငါလှုပ်လိုက်ရလို့အပေါ်လို့နေရှောက်လှုပ်နေဟမ်ဟိုအေးဟိုရေဝလေးလာပေးတာဟိုကုသိုလ်ရတယ်တဲ့ဟာအချောနင်းကဘလောက်ချမ်းသာလို့ဓာရီလှုပ်နေရတာတော့စင်းရတာချမ်းသာတယ်မဆန်ပါဘူးဗျာလူတွေမှာချိုးတက်နေငွေကြေးမဟုတ်ဘူးစိတ်တက်ဒီမှာစိတ်တက်တင်နှောတက်တယ်ကြောက်ကိုလာမပြောနဲ့ဒီမှာအီချော့ဒါလှုပ်လို့လေထမင်းစားရမှာမဟုတ်ဘူးတပြားတစ်ချက်မှလည်းရတာမဟုတ်ဘူးနားလဲလားအီချော့လာမိုးလေးရှောက်လှုပ်လေလာသမ်းပကောမနီအလုံးသမားအားလုံးပစ္စည်းတွေရစီရမယ်ခင်ဗျာ။ဘသူတွေဘာယူလဲဆိုတာစင်းနဲ့အတိအကျမှန်တော့ဟုတ်ကဲ့ပါဟုတ်ကဲ့ပါ။တော်နေရမှာတော့လောက်ကွက်ပေါ်လေခိုင်းတယ်လို့ဘောင်းစွေးရဖြစ်မယ်။တေးပါဟုတ်ကဲ့ပါလေ။မာကြောင့်မဲပေးပေးငါတို့ကအလကားရတာမှန်သမျှအကုန်ယူမှာပဲ။အကုန်ယူမှာပဲ။အာစစ်ချနာရင်ပေး။အာညော့ဒါကတော့ပေါ်ဆန်းနေမယ်။ဖုတ်ခွေဖုတ်ခွေ။ကိုယ်ကြည့်ကြည့်ကြည့်ရာကျလာကျလာကျလာဒါတိမေးတိမေးတမန်ဟောပါဗျာဟမ်ဘာလဲဟောအကြောင်းမင်းကုန်ကုန်ရလေသူတို့ကုန်မနေအလုပ်သမားတွေတော့လက်ဆောင်ပစ္စည်းတွေလာပေးနေတာဟောကဲကဲရမခဏလေးခဏလေးရော့ရော့ဗျာဘာလဲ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 ဗျာဟမ်အားလုံးတည်တည်ချာချာစုံစမ်းမေးမြန်းမြန်းယူတာဟိုကောင်းနေမှာကဲကိုဘာသိရဲ့အဲ့လောက်ကြီးလဲအတွေးခေါင်မနေစမ်းပါနဲ့ကက်စီနေတဲ့ကုမ္ပဏီအခုလိုပေးတုံးလေးယူထားကျမကတော့ယူမှာပဲရော့ခင်းသေးကိုကောင်းလိုက်တာဒါလေးကိုယူမလားယူမှာပေါ့ရှင်နားထောင်မယ်နားထောင်မယ်လူကြီးကစေတနာနဲ့ပြောတဲ့ဟာပြောမနေနဲ့နေပေးစေအိမ်မှာအလုပ်သမား၃ယောက်ရှိလို့ကတော့ပစ္စည်း၃ခုရတယ်တော့အခုတော့ကြည့်ပါဦးအေးရဲလောဘတက်နေပြန်ဟဲ့လူပဲဟဲ့ရရင်ရတဲ့လောက်တော့လိုချင်ကြတာကြီးပဲโอ้ดาซอยอลีซอยยอย่าให้ยาตาอยู่มาล่ะเฮ้ยอยู่มาป้อฮ่าๆดิอยู่มาเลยบาเลยป่ะเลยไม่ตีตูเนี่ยลั่นน่ะยีเสียล่ะพี่จ๋อတော်တကအဲ့လိုလုံးဝမလုပ်ရဘူးနော်သူများနေမြင်လို့မကောင်းဘူးလူမြင်လို့မကောင်းဘူးအဲ့ဒါဘာလဲဟမ်နောက်တော့ရှင်းပြမယ်ဟာဆရာတော်ကြီးစီလာဟုတ်ပါဘူးဟမ်ဒါဆိုဘယ်သူစီလာဟိုင်ဖိုင်စာလို့နိုင်စာလို့ကပ္ပိယကြီးစီလာတာကပ္ပိယကြီးကမရှိဘူးဟာဟိုဖိုင်စာလို့ဆိုတော့ဟိုသမင်းမစားသေးလို့လားထမင်းစားပြီးသားကြီးဟိုအခုစားတာမဟုတ်ဒီချင်းဆိုရင်ကက်ဖေယာကြီးကမုတ်ကျွေးနေကြအခုသူကမရှိဘူးဆိုတော့ဟာဟိုလေမုတ်ကျွေးပါနော်ဟေးကျွေးပါလေကျွေးပါလေခဏဆောက်ဝယ်လိုက်ပါအားယူကြပါဘေးပါဘေးပါဘေးပါငယ်လာလေကဲတော့ဒီမှာစိုက်လာစိုက်ကြည့်စိုက်ကြည့်တက်ကြိုက်အများကြီးစားမှာနော်စားပါဗျာစားပါစားပါစားလို့ကောင်းလားကောင်းတယ်ကောင်းတယ်ကောင်းတယ်ဤချောရဲ့စိတ်ဝေဒနာကသိဆိုးဖို့မရဘူးတည်တည်ချာချာသာကုလိုက်ပျောက်သွားလိုက်ဟုတ်တယ်။ဟာညင်ရ
ตรงนี้ก็ตลอดยืนนี่ในปုံมาล่ะ ก็เลยมองไปดิพี่มามูแล้วดูอ่ะมูอ่านแล้วดูอ่านแล้วเบลอผิดนี่แล้วไม่ติดกูจี้ลงบ่กาลีอ่ะจม้าโหลซ้ําแม่แท้โหอไส้ไข่ทาล่ะไม่ติดเนาะครับอ๋อนี่นู่นก็เลยนี่นู่นไส้กัดมะล่ะบ่หอกก็ไม่ชอบเจอนี่ครับพ่อเลยบ้านก็บีสัวจม้าโหมวยก็ได้อ่ะซ่าล่ะเบลอว่าบ่ผิดกูโหลแลบ่าเอ้ยพี่บ้านก็บีอยู่ดูตกดาโหจม้าตกดากูข้าแน่นี่ดูบ่ตกไล่ดาเว้ยจีโอเสียล่ะแต่ค่ะกูเยลี่กินมีตกไล่ดาเว้ย
你过来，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 你过
ตาวยอยู่เลยติล่ะตาวมาไม่มาเฮ้นี่โนติ๊อกชี้โตมามีติ๊อกชี้เลยเออลงจ้ะฉิๆๆฉิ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 
Oh, udah ni ya, bangko bidu. Amal eh, ada ni lo nak kain na, nak kain na, ni lo joya, mai raja lah, belau cabi le. Eh, joya, mai o mati meli besar lolo. Ni lo nak kain na, tiada nak kain na. Nak kain ala bangla lo mati. Jodi dah lo, pada sini lonjong pianar bangko bidu. Yesi o mesti be salai milu, sah sepi dah le. Hei kau, ni balik labi o ni dah le. Juga lekas labi o ni amu. Biu a siang wenyu teja, maybe aku pianar gila. Teman temaru. Nau di lom apa ya? Kuroyo yesen sah siam lom. Sama ti nani udah yesen sih mas sah. Paman apa lom? Amri dok dek biar lah. Kenapa? Main biar apa sih? Tadi jaga ni baca masuk. Buda sih, ni kan pianar. Arabe, pi bobi arabe, arabe. Ha arabe le, he he. Amri nazo ni pianar baru main biar dah lembut. Wu, tu mera temi wu yai kuat wadi de. He ti naja. He, ni nak kaiman, ni nak kaiman nak lela. Okay. Kami amu yang usul sih, ada bangko biu tu pianar juga le, no? Ini mesti siapa ni? Si, kena dijahit sahaja. Yo, sah. Ba, kalau sah malu, tunggu aku dah masak ni mau doh. Masak, cakap doh jeje boy, kau biar ni. Hei, bah, jeje boy tangguh. Apa ni? Ni besar kau nak kain mi? Ni besar kau nak kain mi? Ni masak, ni besar doh. Cepi, cepi. Kau nak kain mi? Jeje boy, kau nak kain mi? Cepi, ni besar doh. Apa ni? Cepi, cepi doh. Nampak lu kan? ย่าเราอยู่อะไรที่กรมเรียกเวงเวงสิบถ้าสโลจีเจ้ามองเลยสกัดเดียวเจ้าแม่ในใจเจ้ามองขอไปเจ้าตัวแม่ในใจเนี่ยเขาเนี่ยด้วยจริงเนี่ยด้วยรู้ไม่เอาเนี่ยบ้าแค่จะเลี้ยงโคตรเนี่ยอยู่อะไรมาเองต้องยิ่งสิริเวรงอ่ะเราตั้มมาเรียวเล็กสองปีละพักสู้ชิมีน่าสู้ปีเรามาล่าสารีพี่ตาพาตัวเลยเราไม่เจอเนี่ยเราลาเปล่าละเฮ้ยเดี๋ยวเจ้าตัวมาเล่นจะไปเล่าด่ะพี่น้องกรมเรียกนายงานกรมเรียกนายงานกรมเรียกเดี๋ยวเราข
တမားတွေစီကခေါင်းပေါ်မဖြတ်နဲ့ခမားတို့တွေကိုခေါင်းပေါ်ဖြတ်တာလည်းမဟုတ်ဘူးမလိတ်တစ်ပတ်လောက်တာလည်းမဟုတ်ဘူးခမားတို့ကုမ္ပဏီရဲ့စီစဉ်တော့မစော်ကားနဲ့ခမားတို့တွေအစင်းမြင့်မြင့်နေနိုင်တော့နိုင်မို့အတွက်ကျောက်တို့ကအရှုံးခံပြီးတော့လှုပ်ပြရနားလေကဘာရှုံးခံတာလဲ
ตะท่องตันเนี่ยปิสิโอ3000เนี่ยตะแม่ပြီးတော့ลาซ่าတွေอ่ะဖြတ်တာအဲ့ဒါအရှုံးခံတာအဲ့ဒီပစ္စည်းကိုမြို့တက်ပြီးဝယ်လို့ရှင်800ကိုရလောက်ပဲပေးရတယ်ဒါကောင်မင်းကြီးကစေတနာလားဘာမှပြောမနေနဲ့ဗျကျုပ်တို့လာစားကျုပ်တို့အပြည့်လို့ခြင်းတယ်ကျုပ်တို့လာစားအပြည့်ပြတ်မရရင်လေလုံးဝမကျင်တဲ့ဘူးဟုတ်ကဲ့ဟုတ်တယ် ตาบาเลยดีบัสสันเนี่ยเนี่ยเอาไปดาเลยเนี่ยลุกข้าวมันเผ็ดแต่เพียงจีนเนี่ยบอกสู้ไปดาเลยอาจารย์หลุดตะมาฤทธิ์ด้วยก่อนถ้าใจเว้ยเกจีนาโรตันเนนี่ท้าเจอก้านท้ามาซ้อปานี่ซ้อโจไข่ซ้อเมเมอาลงอิจิไปท้องผ่าไปไล่ไปเมเมเปล่าเองย่าบาเลยเดี๋ยวจีนเนี่ยไปดา จะมาเอาไม่เลิกหน่อยบ่าเลยเน้หลุล่ะปู่ย่าอ๋องาจิ้นหลิโปยไปแม่นี่แม่งหวยบ่าวหลุจิ้นเลยฮะบวชดูอลุตะม้าดิอาลุอั่วป่ายามาหลุเปียวไล่จิ้นหลิหึถ้าซอถ้ามันชุบปุ๊ดแต่กงล่ะตุ๊ดาตอกจันไฉ่ขุดิฮะแจ่นี่ล่ะขันละกงโฮเฮ้ยกวนกวนเฮ้จิ้นหลิอ่ะเปียวเน ตกกล้ามมาเลยไม่มาก้าวมาแล้วไม่ถูกยงจีจะไข่มาไอ้เหรอจิ้นบอกว่านอกซุงบลูเพียงชิ้นไปไล่ตัวเนี่ยပြောดิแล้วไอ้ลูกตะม้าดิโหลวากอะเป็ดไปไล่ล่ะไม่เลยเวเตลูจิ้นลูไม่ตะหาอยู่ท่าได้กฤษอะละก้าก็เปลี่ยนไปมาล่ะเอาล่ะสุย ဘလို့ပြန်ပေးလိုက်လဲ။ဘလို့မှပြန်မပေးလိုက်ဘူး။အလုပ်သမားတွေရပြော့ကွက်ကိုတိထားတော့သူတို့ကဒီတိုင်းမဲ့နင်းလိုက်တယ်လေ။အလုပ်မလုပ်ချင်ရင်အလုပ်မလုပ်နိုင်ရင်ထွက်ဆိုတဲ့သဘောပေါ့ဟုတ်လား။ဒါပဲပေါ့အကိုကြီးရဲ့။ကျမတို့လုပ်သမားတွေကစားဝင့်နေရေးအတွက်ဒီလောက်ကထွက်လို့မှမဖြစ်တာ။ဒီတိုင်းမဲ့ပြန်လာခဲ့ရတော့လားပေါ့။ဘာပဲဖြစ်ဖြစ်ဗျာ။တင်ထုံးပစ္စည်းတွေလာ
ကိုမသိရအကြမ်းမြင်ရတာအကြမ်းမြင်ရတာအဲ့ဒီအကြမ်းမြင်နေဘယ်ရရတယ်လဲဆိုတော့ကျုပ်ဖတ်ခဲ့မှတ်ခဲ့ဘူးတဲ့စာအုပ်တွေစာဆောင်တွေတည်းရရတာပဲအဲ့ဒီစာအုပ်တွေတည်းဟာအသိပညာတွေဘူသူဒ္ဓတွေစင်စင်တုံတရားတွေဟာကျုပ်ကိုအကြမ်းမြင်ရစေတာပဲစာဖတ်တယ်ဆိုတာလူတယောက်ရဲ့ဘဝကိုတိုးတက်ပြောင်းလဲသွားရုံတစ်ခုတည်းအတွက်မဟုတ်ဘူးပျက်စီးခြင်းဘေးရလဲအလိုလျောက်ကာကွယ်ပေးပြီးသားဖြစ်တယ်ကျုပ်တော်ဗျာဒီရွာမှာစာကြည့်တဲ့လေးတစ်ခုတိတ်ကိုဖြစ်စေချင်တာပဲအေးအဲ့ဒါပဲကွာဆရာတော်ဖျောင်းငါတို့ဖြစ်စေချင်တာလဲဒီဆန္ဒပဲကွာစာဖတ်လာလို့ရတဲ့ဘ ഹു ဒ္ဓတွေအကုန်လုံးကကို့အတွက်တာကိုကံအားပဲကွာเออกูก็ออมมีสุรุษิบดุมากูลาพี่แล้วสอกาก็เลยไม่ย่าหรอกบดุมาเลยอนันจิก็ไม่ย่าหรอกปี้ย่อล่ะปุ๊บล่ะปุ๊บป่ะครับคิดตรงยี้จิก็บาเพ็ดวีหม่อมเว้ยวีหม่อมบาเพ็ดหล่อแหละจ่องแต่ขนาดไล่เก็บอ่ะอ๋อบาเพ็ดหล่อเลยกระเปียวซ้ํามาแม่ปี่ดาก็เลยจ่องแต่ขนาดไล่เก็บอ่ะสู้โอ้ขึ้นแล้วก็แล้วมั้ยล่ะเออพอดีฮะเอ่อสาธิตในกิษานี่တော့မင်းမဲဥဆောင်ပြီးတော့ပဲလုပ်ပြီးတော့ကွာเนาะဖြေကြပါစေလောက်ကိစ္စပြောရရှိရဆိုရင်မနှက်ခံပါပါ
ဒါအလောက်ချင်းမဟုတ်တော့ငွေမုံဒီကိုလာတယ်ဆိုဘာမှလဲဘာငွေမုံလဲဘာလာပြောနေရလဲငွေမုံလည်းမရှိဘူးရွှေမုံလည်းမရှိဘူးကောင်ရဲ့ဆန်တော့ဖြည့်ဖို့တည်းနေရပြိုစင်ပေါ့ဒီငွေတွေနဲ့နေရှောင်းပါလားဘာပါလဲနေမိမ့်မပြက်လားနေရပါတယ်မလားဟဲ့တော့သူဘာလုပ်လို့နေထုတ်လားဟမ်ဆက်ကပိုက်နေမဆက်ကပိုက်ထားလားအမျိုးဖြတ်ထားတယ်မနေတော့လဲပါလေနမသားချင်းမစမနာမိမပြိုလေးတယောက်ကိုငွေနဲ့ဖြားရောင်းပြီးတော့နေရောက်ဖားတယောက်ထားနဲ့ပို့เสียရလားနင်းနမနဲ့အမေကနဲ့လို့တော့မလားနေတော့ဘာလို့မြေမာမာတွေစက်ကြတယ်ဘာဖြစ်နေမပြေရဘူးဟိုင်ကြိုက်လိုက်ပို့ရဟောဘာဘောဘာမတော်ဘူးဖတ်တနာယူနဲ့စီးရှင်းအောင်ဂျေမာလူရှောက်မှာတနာယူပါထန်စမောဆိုကျတွန်ဒီရန်ရောက်စမောဆံရောက်ချင်ပါဟဲ့ကမကျင်းနေရပြောနေသူညာသူညာမလုံနေတဲ့ပတ်ဆက်လို့ချင်းအဲ့ပတ်ဆက်နေကောက်သွားလိုက်ဟာဒီပတ်ဆက်နေအမေကတချိုးစီလို့ပြောလိုက်ဟာကျင်းဒီအချိုးမျိုးနောက်တစ်ခါထက်ချိုးလို့ရတော့နော်ကိုတိုင်းမီကိုမတက်ဟန်ဖြစ်သွားမယ်ငါတို့ရွာကြီးကိုစော်ခါတာငါတို့ရွာကိုစော်ခါတဲ့အတူလိုပဲကြံဒီရန်စစ်ကြဝူမင်ကောင်းစကောင်းကြမန်လူကောင်းစပါနာခိုင်ချူဟဲ့ကျင်းလေးရပြောနေနေ့လုံးထုတ်လိုက်ပြီနေ့တို့ပေးတဲ့ပတ်စံနေ့တို့ပေးတဲ့အလုပ်ကိုမတက်တီလို့ရှင်လုံးလို့နေ့တို့မထုတ်လဲငါထွက်မှာဟာချောင်းပါသာကောင်းချူချီလာထွက်ငါတောင်းမထင်းနဲ့နေနို့နဲ့အသားချင်းချိဖို့မပြောနဲ့အချိန်ချင်းတော့မစောင့်ညင်ဘူးတဏ္ဍလို့ဖလားကျက်ကျက်တူတာနေပထွေးပြထားလိုက်ဟောကျက်ဟာကြည့်ကောင်းတယ်အရန်ကောင်းတယ်ငါညီမလေးအဲ့လိုလှုပ်ထက်လိုက်တာကောင်းတယ်ဟမ်ငါတို့မြန်မာလူမျိုးတွေကတိုက်ပြီးနဲ့လူမျိုးထိပါလာရင်ဘယ်တော့မှမခံဘူးဆိုတော့အဲ့ဒါပြလိုက်တာပဲအဲ့ဒီလိုကိုဖြစ်နေရမယ်ဟုတ်ပါရဲ့တော့ကြောက်တော့အားလုံးလေသူတို့စီမှာမလုံမဖြစ်လို့သာလုံနေရတာကြောက်တော့ကြောက်လာပြီတော့ဟမ်ကြောက်ရလဲမလုံနဲ့ပေါ့မမဗေတာလို့လေဟိုဦးလို့ထွက်တယ်နော်ဟင်အော်ဟုတ်တယ်ဟုတ်တယ်ကြောက်တော့လဲလေတခြားလုံမရှိလို့လုံနေရတာပေါ့တော်တော်ကြီးကိုစိတ်ကုန်နေပြီဗျာအေးဗျာကျွန်တော်လည်းအဲ့လိုပဲဒီကောင်းလေးဘိုးကြအနိုင်ကျင်းနေတာတနေ့တခြားပူပူဆိုးလာပြီဗျာအခုလည်းကြည့်လေကျုပ်တို့ရွာမိတ်ကလေးကိုထိပါဆော့ကားလိုက်ဖြစ်နေပြီကျမမကြိုက်တာအဲ့ဒါပဲပတ်စံပေးပြီးတော့လှုပ်ခန့်ထားတာပဲဘာပဲဖြစ်ဖြစ်ငါတို့လှုပ်ချင်တာလှုပ်လို့ရမယ်လို့ထင်နေတာလीအဲ့ဒါကိုမကြိုက်တာဟုတ်တယ်သူများနိုင်ငံကိုလာပြီးနိုင်ကျင့်ပူကြတယ်လောကမှာမရှိတာတည်းမသိတာခက်တယ်မသိတာတည်းမလှုပ်တာပို့ပြီးတော့ခက်တယ်မလှုပ်တော့မဖြစ်ဘူးမဖြစ်တော့မရှိဘူးမရှိတော့မသိဘူးပေါ့အဓိကကတော့မသိတာပဲပြောမယ်ဆိုတော့ဗျာကျုပ်တို့နိုင်ငံမှာရှိတဲ့လူငယ်လူရွယ်ပညာတတ်တွေအားလုံးကသူများနိုင်ငံသွားပြီးတော့ပကံစီးတယ်ကြမ်းတိုက်တယ်အောက်ခြေသိမ်းအလုပ်တွေလုပ်ပြီးတော့စီးပွားရှာနေကြတဲ့အချိန်သူများနိုင်ငံကစီးပွားရေးသမားတွေအတတ်ပညာရှင်တွေကကျုပ်တို့နိုင်ငံကိုလာပြီးတော့ပိုက်တူးနေကြတယ်ရွှေကိုယူတယ်ငွေကိုယူတယ်ဟော
အခုလူဘာယူနေကြပြီနောက်ဆိုရင်နိုင်ငံကဘာသိမ့်ပိုက်ကြတော့မှာနိုင်ငံတနိုင်ငံနဲ့တနိုင်ငံခင်မီလက်နဲ့နဲ့ချက်ကျူးကျော်မှာသူ့ကြုံဖြစ်တာမဟုတ်ဘူးစီးပွားရေးရနေချက်ကျူးကျော်ခံရရင်လေသူတဘာအစီကံသူတဘာလက်ဝေကံဖြစ်မှာပဲမှန်တယ်မှန်တယ်ဦးလူကြီးကမှန်တယ်အားလုံးစာဖတ်မယ်နော်ကြားလားဟဲ့အကျော်ဒီဖူးဖူးတိပမသိတဲ့ဘာတွေဝင်ထောက်ခံနေရလဲဟမ်ဒီမှာလောကကြီးမှာလေဦးမတောက်မှာသီလာစောင့်နိုင်မှာဟာတာကြီးဘာဒီဝင်ပြောနေလဲဟုတ်တယ်လေမေယာကျုပ်တို့ကတော့ရှင်းရှင်းပဲဦးမမတောက်မှာတော့သီလာမစောင့်နိုင်ဘူးညဖူးချက်မင်းကဦးမတောက်တော့သီလာစောင့်မှုလို့လားဟင်ဒီမှာကိုဘုရားဥမတော်မှာတီလာဆောင်တာတို့အများမိုးခါရေတောက်တို့တောက်ပါတယ်ဆိုတာတွေဟာအချောင်ခိုခြင်းတဲ့သူတွေမုတ်တာလုပ်ဖို့အတွက်လက်ပြလုံအောင်ဒီစကပုံတွေနဲ့လက်ပြခြုံထားကြတာပါစိတ်ဓာတ်တွေညစ်ပတ်ပြီးလက်ပြမတတ်တော့တာဟုတ်တော့ထဲမတော့ကြတော့သွားစမ်းပါကွာဒီမှာသူများတွေအထင်ကြီးရောက်စကကြီးစကကြီးမင်းလျှောက်ပြောမနေနဲ့ဟဲ့ဤချောဒါရီနာတယ်လို့ထမင်းစားရမှာမဟုတ်ဘူးကိုယ်အလုံးမှာကိုစားရမှာလာဟဲ့တာကြီးဘာလဲပြောနာလေအလုံးတောင်းရမှာဟာအမေကလည်းကိုရင်မကိုခါတယ်ဘသူ့ကိုတောင်းမနေကြလို့လို့လေလာဟုတ်ပါကဲပဲမလေးဒီအရိုင်းမှာဆုံးဆုံးရှိစင်းရေပေါ့ကွာလို့ပြောစမ်းပြောစမ်းဟာလေလာဦးရဲကင်းတို့တော့အကြောင်းကြောင်းဘူးငါနဲ့မြောက်လို့လိုက်ခဲ့မင်းတို့ကောင်တွေကလောင်းတက်ဦးတော့ဝကတော့သွားသက်လှုပ်ထားကြနင်မိန်းကလေးတွေကနင်တို့ရွာထဲသွားအကြောင်းကြားချန်တဲ့လူတွေနော်ငါပြန်မလာမချင်းဒီအလောင်းလက်နဲ့လုံးဝသွားမထိနဲ့နော်ဟုတ်မလားဟုတ်ပါဘူးဟုတ်ပါဘူးခေတော့ကြလေခေတော့ကြလေခေတော့ကြတိုင်းကောင်လေးလားမမီးရလေးငွေမငွေဝင်မုံသေးရတင်းတော့ကြတင်းတော့ဝင်မုံသတ်လိုက်တာကျုပ်ကတော့အဲ့လိုမျိုးဆောက်မပြေတာရှင်ကဘယ်လိုယူဆလို့လဲမပြေတာသာကုမ္ပဏီထိလိုက်သွားပြီဒီကိစ္စကိုလူသိရှင်ကြားမဖြေရှင်းခဲ့ဘူးဆိုရင်မငွေမုံခုလိုမျိုးဆွဲကြိုးချပြီးတက်သေးပါ့။ရှာ။ကျမကြောင့်ငွေမုံတေးရတာလို့ရှင်ကဆွဆွဲနေတာလား။ဆွဆွဆွဲနေတာမဟုတ်ပါဘူး။အဓိကအကြောင်းရင်သုံးသပ်ပြနေတာ။တရွာလုံးကသူ့ကိုဝိုင်းကဲ့ရမှာတွေးပြီးမခံနိုင်တဲ့အဆုံးပါ။အခုလိုအဆုံးစင်ရင်သွားတာပါ။ကျမငွေမုံမုံလို့မကျင်တယ်လို့ကျမသွားရှင်းခဲ့တာမဟုတ်ဘူးကျမတို့အရှက်ကွေးပါစေဆိုတဲ့ရွေးချယ်လည်းလုံးဝမရှိခဲ့ဘူးကျမမကျင်တတ်တာကျမတို့လိုစေရနွမ်းပါတဲ့မြမအမျိုးသမီးတွေငွေနဲ့ပေါက်ပြီးတော့လွယ်လွယ်လွယ်သိမ့်ပိုက်စော်ကားတဲ့အဲ့ဒီလူမျိုးကြအကျုံတမကောင်မျိုးကျမမကျင်တယ်လို့သွားပြီးရှင်းခဲ့တာသူတို့မုံလို့သွားပြီးရှင်းခဲ့တာဟုတ်ပါတယ်ဒါမဲ့အခုခမရှင်းမှုရှင်းသည့်လွဲနေတယ်ဒါကျုပ်တို့ရဲ့နေကြတဲ့လူနေမှုအဆင့်တန်းရဲ့အကျိုးဆက်တွေပဲခမရှင်းရမှာကျင်းပေါတော်တယ်ဘူးကျင်းပေါကိုရှင်းလိုက်လို့ကျင်းပေါမရှိတော့ပေမဲ့နောက်ထပ်ကျင်းပေါလိုလူမျိုးတွေရောက်လာရင်ဘယ်လိုလုပ်မလဲကျမတရုတ်လူမျိုးကိုလည်းမပေါ့ဘူးအိန္ဒိယလူမျိုးကိုလည်းမပေါ့ဘူးဒါပေမဲ့ကျမတို့လူမျိုးအမျိုးကောင်းသမီးတွေကိုစော်ကားဖြက်စီးတဲ့လူမဲ့သမီးကျမတို့ရဲ့ရန်သူပဲဒါပေမဲ့အဓိကတရေဒီလိုလူမျိုးတွေကိုအခွင့်အရေးပေးထားတဲ့စနစ်အရက်ဖြည့်ရှင်းနေတဲ့တရားလက်လွတ်ဖြည့်ရှင်းလို့မရဘူး
ဥပဒေပေါင်းတွေကိုဆွဲသွင်းရမှာပဲအကိုင်းနဲ့ခုတ်လို့ရတော့အညွန့်နေထထွက်လာဦးပါပဲဒီမှာငွေမုံကိုစားမခံချင်းစိတ်တစ်ခုနဲ့တော်ပြီရှင်းခဲ့တော့ကိုပါသိရဲ့ကျုပ်အပြစ်ရှာနေတာမဟုတ်ပါဘူးအပြစ်ရှာပြနေတာပါရှင်းမုံရှင်းဒီကလွဲသွားတော့သူတို့လူမထီပဲကိုလူကိုပြန်ထီတာအနစ်နာဆုံးပဲမညာတိတ်တိတ်နဲ့လောက်ခဲ့မိတာပါအခုတော့ဝင်းမောတက်ဆုံးဆုံးခဲ့ရတယ်妈妈那么困了吧困不好困了吧妈没买呀哦那啥嘛不会有啊那得去要到嘛吧。你太忙了嘛。啊你那边来了要不走吧。妈妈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 妈你爸爸没在来多久呢那个没必须送送命送送那不他没买那两毛啦哎李哥没啊没买要可能要送送完了阿妹啊你来我特别送送看不了那个你妈不会来说了你我都多都当大了他没追你那个啊那个啊那个你来着叫路比他都安全多难得呀你来了爸爸没听我路比他都得爸爸没听过可不会ကူလို့ဖြစ်တာခင်ဗျဒီလဲကြောင့်လို့ထင်းနေတာလားဟုတ်တယ်ဒီလဲလားမကြုံမပေါ့ဘူးဆိုရင်ကျွန်တော်မိသားစုဘာမှမဖြစ်ဘူးလဲကျိုးတယ်ဆိုတာလဲဝင်ရောမကောင်းလို့ဗောဗျလဲဝင်ရောမကောင်းတာဝင်ရောကြောင့်လားလူကြောင့်လားခင်ဗျစဉ်းစားကြည့်လေဗျာကျုပ်လဲကျုပ်နေတာကြည့်ပြီးပြီကျုပ်လဲဝင်ရောလမ်းကောင်းကြီးအကြာကြီးသုံးလို့ရသေးတယ်ဗျာကဲတာဖြီးပဲအခုဟာလဲကြောင့်လည်းမဟုတ်ဘူးလူကြောင့်လည်းမဟုတ်ဘူးလမ်းမကောင်းလို့ဖြစ်ရတာလမ်းမကောင်းတာလူကြောင့်လားလမ်းကြောင့်လားခင်ဗျစဉ်းစားကြည့်စမ်းရှင်းနေတာပဲကွာဒါလူကြောင့်ပေါ့ကျွာလမ်းကြီးပျက်စီးနေတာကိုမင်းတို့ပြင်ဖို့ဆိုပြီးငါစီးအောင်နဲ့ခေါ်တယ်တရားမှမလာကြဘူးအကုန်လုံးတောင်းမဲ့နေကြတယ်ဟင်အဲ့ဒါမင်းတို့ရွာသူရွာသားတွေကြောင့်မင်းအတိတ်ကတရခမ်းတော့မင်းတို့ရွာသူရွာသားတွေပဲကွာဖိုးခွေရဟမ်အေးခုတော့ကြည့်စမ်းဘယ်နဲ့ရှိစမ်းဟင်မင်းတို့ရွာသူရွာသားတွေတောင်းဝင်မဲ့လို့တံမိုးရှိတဲ့အသက်နှစ်ချောင်းဆုံးရှုံးရပြီ။ကဲတော့ငါမင်းမယ်။အားလုံးမင်းတို့စုပေါင်းပြီးတော့ရွာလန်းကိုပြင်မလားမပြင်ဘူးလား။ကထားပဲပြော။ဟာ?ဆိုင်။ဟဲ?ကျုပ်ပြင်မယ်။ကျုပ်အီဆုံးစင်းပြီးတယ်ကြာ။ဟာ။ဘာမသိရ။ကျေးဇူးတင်လိုက်တာကွာ။တကယ်ကျေးဇူးတင်နေမေးရော။ဟင်?ဟဲ့တော့လေ။ကမတဇိယတော့မှပြင်မယ်ပြုတ်မယ်နဲ့မှစရင်တော့ပေးနေမင်းတို့ဘာမှမလုပ်ပါလားဟိုကျွတ်တော့လည်းပြင်ပါမယ်ကျွတ်ပြင်မယ်ပြင်မယ်ကျမလည်းပါမယ်ကျမလည်းပါမယ်ဟုတ်တယ်ကျမလည်းပါမယ်ကျွန်တော်လည်းပါမယ်အီချောလည်းအီချောပါလုံးကြားစပါလုံးဟိုအီချောလည်းပါမယ်ဘာပါမလဲမပါဘူးမပါဘူး
လာတယ်ရောင်းလို့ရှိတယ်ဘာလို့ရေးလို့လာတယ်ရောင်းပါလေခင်ဗျာလောက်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 အိမ်မှာအမေရှိနေတယ်ဟာ။ဟဲ့။ငါတမဲစားမဲ့ဟာကိုအမေကိုပြင်ခိုင်းရမှာလား။နင်ပြင်ပြမှာပေါ့ဟာ။တနေ့လုံးပြင်မမမအလုပ်လုပ်ပြီးပြန်လာကမှယွာမအရင်မရဖတ်မရလုပ်တွေကိုအလက်ကားနေကန်ဆိုးရေးလိုက်လုပ်ပေးနေအောင်မယ်။ကိုဖိုးခွဲသူ့ပိမသူ့ပါသူသေးတာကိုပဲကျုပ်တို့တက်ရွာလုံးကအပင်မခန့်အလုပ်ရှုပ်ခိုင်းပြီးလိုက်လုပ်ပေးနေရမှာလား။ကျုပ်ကတော့မလုပ်ပေးနိုင်ဘူးနော်။ရွှေမီ။ဟုတ်တယ်ဟုတ်တယ်မလုပ်နဲ့မလုပ်နဲ့။ဟိုမမရွှေမီရဲ့ယောက်ျားတေးမပဲလုပ်တော့နော်။ဟာဒီအယူဟဲ့။ငါညမောလာအဲ့ချက်ဖတ်မနေလားလာလာခဲ့ဟဲ့ဟမ်လာကြပါဦးအေးလာလေအေးညီရလာဒီမှာအလုပ်တွေရှုပ်နေပါအဆုံးပါပဲဟုတ်ဒီချောင်းလေကိုပါပေးအခန်းထဲနေငိုပြီးထွားလာကြောက်တွေးလိုက်တယ်တော့လီတော့ကိုပါတဲ့ရအချောကိုဆူလုလိုက်လို့နေမှာပေါ့။ဟိုညီတော့ကလည်းအေးအချောကိုဆူလာမဟုတ်ဘဲနဲ့ဟိုဟိုဟာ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 ဆိုတာဘာလဲ။ဘာလဲဟိုဟာဆိုတာညီရလည်းမရှင်းမရှင်းနဲ့။အေးလီကိုလေးဟိုဟာလုံလုံလိုက်လို့နေမှာပေါ့တော့။ကိုပါတဲ့ရအဲ့လိုလူစားမျိုးဟုတ်လို့လား။အေးညီရလည်းနော်။ကိုပါတဲ့ရယဟန်းနာလည်းမဟုတ်ဘူးအေး။ပြီးတော့အချောကစိတ်မနှက်တဲ့လူဆိုတော့ဟိုသူစိတ်ကြီးပြောင်းချင်တယ်ပြောင်းတော့မှာပေါ့တော့ညီတော့ကလည်း။အေးဒါလည်းဟုတ်တာနော်။ဟဲ့ကောင်ငါရရှိကိုလက်ခိုးသွားလဲကွာဟမ်လူကြီးကြီးကမတော့ခတ်ကြပါလားအလကားအချောင်သမားခွေးတောင်ကားစီခွေးတခုကြီးဟမ်ဟဲ့တော်ပါတော့သားကြီးရေအမေကနေရေလျှော့သုံးပေးပါမယ်တလောက်လေဒေါသဖြစ်မနေပါနဲ့အမေရေလွန်ကိုလုံလုံးလေးကိုပြောနေတာပါဗါလဲဗျာသူများပင်မမနဲ့တိုက်ထားတဲ့ရှင်ကမှလာပြီးခိုးရင်ညာတဲ့ကောင်လေးဒီမှာဒီတစ်ခါမိလို့ရတော့လေသေရောတက်ပြမယ်ဖိုးချကြကောင်းကောင်းသိစီရမယ်ဒီမှာဟေးနောက်တကရေတာခိုးလို့ကတော့ကိုယ်တင်ကြိုက်ကိုနေရာဖက်ပြီးမှရေတာခိုးကြနေ့တိုင်းနေရာဒီရောက်ပြီဆိုရင်ရေဒုက္ခကြုံနေကြဖြစ်နေပြီဒီနေ့မိုးပါတယ်ဆိုတော့ပူဆိုးတာပေါ့ဒီကိစ္စကိုဘုန်းကြီးဘယ်လိုဖြေရှင်းရမလဲလို့စဉ်းစားနေတာတော်တော့စဉ်းစားမိတော့ဗျာဝီစီရင်းတူးလိုက်ကောင်းပါတယ်ဗျာကုန်ကြစီကိုတော့အခုလုံးမြတ်ခံကြတာဆရာကြီးအရင်ကိစ္စကတော့မဖြစ်နိုင်ဘူးဘာဖြစ်လို့ဘာဖြစ်လို့လဲဆိုတော့ကျုပ်ကစားစောင်းတစ်ခုနဲ့မှဖတ်လိုက်ရတယ်ဒီဒေတာကမရောက်ရင်မှာအာစစ်နဲ့ပေါင်မှုနှုံးကတော်တော်များနေတဲ့အတွက်တုံးရမသိမ့်ဘူးတဲ့ဟုတ်အာစစ်နဲ့ဆိုတာအစိတ်ပါဗျာဟုတ်အဲ့ဒါဖြစ်နိုင်နေကုမ္ပဏီမှာစည်ရရင်တူပြီးမတုံးမဲထားတာကျမတို့တော့နှမျောနေသေးတယ်သူတို့အကုန်ကြခံတူပြီးတော့မှမတုံးမဲပြစ်ထားတာကိုဘာသိန်းပြောလို့ဖြစ်နေလို့နေမှာပေါ့အဲ့ဒါဆိုလေတခြားဘာနီးလဲမရှိသေးဘူးကိုဘာသိန်းဆက်မောအခုဒီရွာကတုံးနေတဲ့ကြီးကအရှိပဲရေကန်းကြီးဒီနော်အဲ့ဒီရေကန်းကရွာနဲ့အလံဝေးတော့ရေသေးဖို့အချိန်မပေးနိုင်ဘူးကွယ်အဲ့ဒါကိုတပည့်တော်စဉ်းစားနေတာဗျာအဲ့ဒီကန်းကြီးတွေကိုစွာရဲကိုတွေ့ယူနိုင်ရင်အဆင်ပြေသွားမှာပါဗျာ။စွာရဲကိုတွေ့တာတော့ကိစ္စမရှိဘူးကွာ။ကုန်ကြစေကမနေကုန်ပါကွာ။ဆရာကြီးရတယ်ဗျာ။ကျုပ်တို့မှာဝါးတွေဒီလောက်ပေါ်နေတာပဲ။အထွေထူးရေပိုက်ရှာနေကြမလို့ပါဘူး။အဓိကလိုတာကလူရင်အား။ဂျွာသားတွေညီဖို့ရေးကြည့်တယ်။တက်ညီတက်ညီလုပ်နိုင်ရင်တော့ဒီစီစဉ်ကောင်းတဲ့ပေါ်သွားမှာပါ။အဓိကတော့ဂျွာသားတွေစီးဦးနိုင်မှုပဲ။ဟုတ်ပြီ။ဟုတ်ပြီနော်။ဟမ်?ရေမရှိတော့။ရေမရှိတော့လည်းဒီတော့ခါ
快看看啊！妹妹妹妹，呀！你来了！啊！我别歪了！啊！别歪别歪！别闹！ 经理也表呢，老子买来没对吧啦？今天也不要了，下来嘛是看看皮肉，谁也敢你不要，只要龙接对你家的。从经理没有水工用，大家都有难。他们从南边的水车、冷水，所以没有来上班。他们没有水，我叫要停工嘛，没有来这里咱不开就了。经理也表呢，都东西没有呢。 经理也老了，一塌马拉的，没拉的路的阿龙老偷来的，阿拉说阿龙你把皮抓来的，阿龙的你阿妈七千看不出了，没用了。啊，刚刚啊，地方嘛，刚刚你的，把东西来路的，没被他说的没嘛有使用来不？都罗你阿个可比要六十六十来比，不罗你阿使用起来不？我要我说，哎，这该穿着，要敢穿嘛，我说。 好点精神，好点精神性，啊！电脑，那算弄啥嘛啦的？那算弄啥的？那队友撇下来，都在不散的哦，工资卡要表交给我们的。哎对，那算弄不出来的。俺是多看吧，那个。如果这样很难办，不能交到我要完成的，小弟拆开下，把你开始了。电脑，没呀，老子妈的没偷呢。 你要我养啥个的？你也要叫俺们个当什么啦？行。 好怕嘞，把这路拦下来。怕别样么嘞？我都地方养那边的，还说明，原来是啥？老他妈刚电筒里养养的路啊，够担心的。哎，路啊没你的，你他妈没陪他出来，没嘛事得啦的。但是俺是明年那个养啥个的，别讲外边没。
没得话筒啊！ပါကိစ္စလေဘယ်သူနဲ့တွေ့ချင်းလို့တန့်စီဆိုတဲ့လူနဲ့တွေ့ချင်းလို့နင့်ကိုဒီကုမ္ပဏီထုတ်လိုက်ပြီပဲနင်ဒီရုံးဝင်ဝင်မရှိဘူးသူဝင်လို့မရဘူးလားဒါဆိုငါဝင်မယ်ဧည့်သည်လည်းဝင်ဝင်မရှိဘူးဗျာဒါဆိုတန့်စီဆိုတဲ့ကောင်ကိုခေါ်ပေးငါတွေ့ချင်းနဲ့ဦးလေဆရာတန့်စီကဘယ်ဧည့်သည်နဲ့မှမတွေ့ဘူးလို့မှားထားတယ်အော်ဒီလိုလားဟာဟာရတယ်လေဟဲ့တန့်စီဆိုတဲ့ကောင်ဟဲ့ကောင်မင်းရဲ့မျက်နှာကိုဖူးကျင်လို့အပြင်းထွက်ခဲ့စမ်းပါဦးလေအဲ့လိုမလုံနဲ့လေဗျာဘာလို့မလုံပါမလဲငါတွဲကျင်တဲ့လူမရရအောင်တွဲမှာပဲဟုတ်တယ်ဟဲ့ကောင်ထွက်ခဲ့တန်းစဲလူရောင်မမင်းရောက်ကြမဘူးလားရောက်ကြဆိုတာကိုယ်မကြောက်ရဘူးကွာတန်းစဲအဲ့လိုမလုံနဲ့ဗျာဟောခါအဲ့လိုမလုံနဲ့လေဦးလေဒုက္ခပါဗျာကျောစော်ကားအခေါ်နေရဘူးလဲကျောကိုထွက်လိုက်ခင်ဗျားတို့ဘာဖြစ်ချင်လဲမပေတာအဲ့ဒီအကောင်လာသိသိကြတာပေါ့ဦးလေးကျမကိုကျမကိုရမ်းစားခဲ့ဟာရီယာရောက်တမကဘလွန်နဲ့တန့်စေကပ္ပာကြီးကကျင်းကျင်းလေးပါမတွေ့ချင်းလို့စောင့်ပုံးနေတဲ့လူဟာအခုတော့ဟာရီယာစိုက်စိုက်မြက်မြက်ကိုရောက်လာပါလားခမည်းဘသူလေဘာလာပြောနေတာဒီမဲကမင်းကြောင့်တည်ခဲ့ရတဲ့ဝေဝေဟာငါရဲ့သမီးပဲငါသမီးကလည်းစားချင်ဖို့နေတိုင်းဒါသွေးပြီးမင်းကိုစောင့်နေခဲ့ရတာခင်ဗျားတို့ဘာလာပြောနေလဲကျုပ်ဘာတစ်ခုမှနားမလဲကျုပ်တစ်ခုပြောမယ်အစီဆုံးဓာတ်နဲ့အကြီးဆုံးပတ်စံအိတ်ဘယ်ဟာကပိုထက်မဲ့ထင်တယ်လဲခင်ဗျားပြောကြည့်လိုက်လေနောက်တစ်ခုထပ်ပြောမယ်ဘာတက်ကြွေမှမရှိပဲနဲ့ကျုပ်ကလာမဆွတ်ဆွဲနဲ့ကံရတော့အားလုံးကိုအတေးဖြတ်ဖို့နဲ့တောင်းရစားသေးလိုက်မယ်တပ်ပေမရှိကအမှန်တရားကိုဖုံးလို့ရမယ်ထင်ရှင်မသွားလိမ့်မယ်ဘလောက်ကြီးတဲ့ပတ်စံအိတ်နဲ့ပဲဖြစ်ဖြစ်လုံမယ်ထင်အမှန်တရားကိုဖုံးကြည့်လိုက်ဒီမှာတန်းစင်တိုက်စံရာဒူအာနာအချိန်မင်းကလေးပဲအသုံးတဲ့တာပါကွာအမှန်တရားကသာထာဝရတည်တတ်နာမင်းမထားမင်းလောက်ခဲ့တဲ့လောက်ရတွေတွေတချိန်မှာကောင်းကောင်းကြီးမြင်ပြန်ဝလဲလိုက်မယ်အဲ့ဒီအချိန်ကိုငါတို့ကပြောပြောဒီဆောင်ကြည့်လိုက်အောင်ပါမတ်တယ်လားမတ်တယ်လားဟေးလာတာပါဦးလေတို့တို့ပြောစရာရှိလို့ဒီပြောစရာရှိလို့ရွှေမိမင်းအားလဲလေပြောစရာလည်းအများကြီးရှိနေပါလားအမလေးဒီတစ်ခါတည်ထူကြောက်ပြောလိုက်ရင်ညီတော်နှစ်ယောက်စလုံးအံ့ဩသွားမှသိရလားကဲပြောပါဦးဘသူနဲ့ဘသူကဘယ်နေရာမှာချင်းတွေ့ကြလို့လဲဒီတစ်ခါလေချင်းတွေ့ရဲ့အဆင်ကိုကြော်သွားပြီးတော်ရင်ဟိုတဲ့ဟိုဟာဖြစ်တဲ့ပြဿနာကိုပြောမလို့ဟဲ့နင်ကအပြိုလေးရေးရွှေမိရဲ့သူများဟိုတဲ့ဟိုဟာဖြစ်တဲ့ကိစ္စကိုနင်ကပြောစရာလားအဲ့ဒါမဟုတ်ပါဘူးအေးဘိုက်ကြီးတဲ့ကိစ္စဘိုက်ကြီးတဲ့ကိစ္စယောက်ျားမရှိဘဲနဲ့ဘိုက်ကြီးတဲ့ကိစ္စကိုပြောတာအေးညီတို့ကလေယောက်ျားမရှိဘဲနဲ့ဘိုက်ကြီးတာဘာတူလဲဘသူကမှလဲအေးဟိုအယူမအီချောပေါ့အေးအီချောဟုတ်တယ်အီချောဘိုက်ကြီးတယ်ဟုတ်ရဲ့လားဟဲ့အမလေးဟုတ်တမတိတ်ဟုတ်သူ့အမေကမတင်ငါလို့လက်တဲ့ဒေါ်တန်းကိုခေါ်ပြီးစစ်ကြည့်တာကြားတဲ့လူကကြားလာပြီပဲနေပါအောင်မတိုင်ဘလို့လဲမင်းဘုံမင်းရှိနေတော့အမှန်မဲမချောရီအချိန်မနာနဲ့ငွေလုံးကပြန်ထားလိုက်တော့သူကဒီလိုပြေးစားမှလည်းဘယ်သူနဲ့ပြန်မှမကြည့်တာသူ့ကိုမေးပြန်တော့လေယူတလုံးလုံးနှမ်းလုံးလုံးနဲ့မပြောဘူးသူ့တော်လေးစဉ်းကြည့်လိုက်တာသိတာသိဖြစ်လိုက်စ်မတန်းဒီကိစ္စဘူးမှမသိပါသေးနဲ့တော့နှုတ်လုံးပါစေမတန်းရဲ့ဒါပေမဲ့ဤချောရဲ့ဘိုက်ကတော့တနေ့တနေ့ပိုတိလာတော့မှအဲ့ဒါကိုတော့ဖုံးလို့ရမှာမဟုတ်ဘူးဒေါ်တန်းကလည်းဤချောဘိုက်ကြီးတာဟုတ်တယ်တဲ့မယုံနိုင်ကြပါပဲလားဟိုအီချိုဖိတ်ကရောဘယ်သူနဲ့ရရလဲအဲ့တော့အီချိုကမပြောဘူးအေးဘယ်သူနဲ့ရမှလဲသူမသိဘူးတဲ့အယူမဆိုပြီးတော့အချောင်ဝင်နှိုက်သွားတာနေမှာပေါ့အေး
你瞧，都看完没？都看到没？我没想到没，我没想到没。你瞧，老板，你瞧他，哎，下班，你把这个不是压的，你又不是做啥的？你把这个不是压的，弄啥没的？哎，把这个压的，没，叫把没的，把叫来做没的，叫把叫把没的，没有。 小马，你给我别搞伤害了，别搞伤害了，老妹子。我操，你别玩了，别搞伤害了，别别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 
啊，别拍他了，妈的！哎，走，走，走！你又别给我说干了嘞！你又别给我说干了嘞！不要了！你又别给我说干了嘞！不要了！你来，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 
阿妹，阿妹呀！阿妹，咱俩啊，平常没包没见着，别跟我困了我，喏，嗨，你妈的，我没在里，还告诉你，我都是包不穿，你到哪去忙去？ 古巴爹，现在该被一撮收割给他了。没被他，照顾。哎，你路路咋没有听到？哎，路没听见路没你了，不古巴爹。照顾他，他给人收割些些，地路去年没地皮了嘛。 想想表演，苦路偏不老，家规路也是你那里面，是吧？他说：“老乡，古巴丁的感冒不算低下来不？”就也，古建的也好，张德比，这啥时候买的？这个有吗？俺那里面古巴丁。 先有个破车个，这老大妈说说还比较妥当呢。先把别人爸妈别人路陪你认开你了喽。先把好破车了，先把别人认开了嘞。就没认开呀了，江西人呀。这个路一瞧啊，谁不认得的地方？那个人嘛，俺龙啊，万一被他家。 这开路面，路有嘛？得要个，少个来路，下个的过完撇开，一瞧耶，现在对口，就改点皮布，古巴丁耶。 哎，一瞧见你不弄你的呢，咋打的啦？是要我把表来着？嗯，是要我表来着，都阿来那个的啊，谁为的拿的来嘛啦？啊，都个伢伢那那的，那拿了，那喏，要比的你没多啦的。哦，一瞧啊，高温不拿来的东多。高温不拿来嘛，不白拿来了嘛。哦，阿叔，一瞧嘛，伢把都补补拿了。哈，都看不白哈，白天嘛，龙队拿的，阿拉眉毛表个，眉毛为的拿的，阿拉来快些古代的表皮，大表皮哟。哦，阿叔，一瞧啊，高温不修不喏。 哦，我不要你拉煤了，我头壳我给你搞毛的，我头壳了都没弄。哎，多嘛着？该弄弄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 
โอ้โหดีหัวอะหลอเทมี่เนาะดาเว้ดาเว้นี่นูดิอ๋ออะดิโลบ่ครับเนี่ยอีช้อก็เสิกวีธนาเตะเลยหมูจุกก็ตู่อเมียเนี่ยหลุไล่เข้าไปมะมะยายาอะดิตะเจ๋มแม้ตู่จุกง้อเลยมีดาตู่งูปี้ถั่วตัวละ ช่วยเราย้อนนี่ล่ะกูบาเลยลงเลยเฮ้ฮะที่ที่บ่ได้บ่ได้เพลล่ะดิฮะบ่เลยอย่าล่ะลูกโอ้อ่าใจลูกเพลอยู่นี่อ่ะฮ่าโดจิเนี่ยสุดต้อมอ่ะล่ะดีจ้าเนี่ยไปไล่มาบ่เพลเลยสุดเพลเลยเพลสิลงดาดุขะว่ะเว้ยพ่อนอกจากไอ้ลูกเพลเลยเพลสิลงดาลูกเพลเลยมันลาเด้อตั๊ว
ชอบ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 ชอ
ขึ้นรถไปเปียขึ้นรถไปขึ้นรถไปอดีตเนี่ยบูตุดาเนี่ยซินซินตรงเตียเน่เด้ตูတွေကကောလာဟာလာကိုလွယ်လွယ်ကူကူနဲ့ယုံကြည်တတ်ကြတယ်ဗျဒါကြောင့်จุกကတရားလုံးစာဖတ်ကြပါစာဖတ်ကြပါဆိုပြီးတော့နှုတ်ဆောင်နေရတာခေစာကြီးအခုလို့အဖြစ်မျိုးထပ်မဖြစ်အောင်စာကြည့်တဲ့ကလေးကိုတော့အမြန်ဆုံးအကောင့်ထဲပို့ကြပါဆိုဗျာ ပြောနေကြတယ်ဗျစာကြည့်တဲ့အုံမင်းချမရဲ့ကိုတခါတည်းတတ်မှတ်လိုက်ပြီတော့ဟုတ်ဘူးလားသမီးဩသမီးရဲ့ဘာလို့ရှာပြီးဘာလို့ရှောက်ကြည့်နေတာလဲဟုတ်ဟုတ် กุยกุยพ่อจ๋าอ๋อไม่ใช่หรอกบ่าวตั๋วบ่าวพี่แม่โหอย่าบากูเลิกไปอ่ะมะเลยบ้ามาเลิกไปเสียมันหลุบบ่าวกวยตะมีลีดานี่ก้าวนี่เนาะเมียกุยพ่อแท้ไม่ใช่นี่ก้าวมาเด้นี่มาเลย ตะเมียกูยามีดานี่ตะมีเลยใส่ใจได้ดิกอกๆเข้าไล่ไว้ละเลยตะมีนี่มาเลยมาเลยมาเลยตายตายยายตุ๊กตาตัวนี้มาสิกวยตัวจาตุ๊กเยยอกฉินนี่ปู่ซูลาบ่าวเมย์ยา จับมันลงมาบ้านเลยเมียจับมันลงมาบ้านเลยเมียเดี๋ยวมาเลยจับกูลูกสาวอีกเดียวลงไปเลยเมียเดี๋ยวมันลงมาบ้านเลยเมียจับบ้านเลยมันช่อๆมันลงจะโดนมันลงมาเมียหรอไอ้เราจับมาแค้นซะเลยนะเมียไอ้เราจับมาแค้นซะเลยนะเมียมาเลย จ้าเลยหลุดอาเป้จินโหลลาเกิดอ่ะบ่าจู้ๆมาเลยเปียฮอดิอ่ะกูโพชะจีอ่ะจ้าโตสาจี้ไล่สอดแต่เนี่ยมาวายบีกูญีจินโหลเด้เฮ้ยๆอารมณ์เยอะจังซะดีถอดละจีอ่ะจ้าวเลยกูจะจินเปียชะ ပါပြေလို့
ကုမ္ပဏီကခွင့်ပြုချက်မရပဲလေဒီကြောက်တွေတဲထုတ်တယ်ဆိုတာခိုးတာနဲ့အတူတူပဲဒီနေရာကတရုတ်ကုမ္ပဏီကိုလောက်ပိုင်ခွင့်ချပေးထားတာကျမလည်းကျမကိုကျိုးအတွက်လာယူနေရမှာမဟုတ်ဘူးရွာမှာစာကြည့်တိုက်လေးစောင့်နေလို့အဲ့ဒီအတွက်လိုအပ်တဲ့ကြောက်ကလေးတို့လာယူတာဒီလောက်လေးနေတော့ရှင်ရှင်တို့ကုမ္ပဏီလည်းမဝဲမသွားပါဘူးအဲ့ဒါငါတို့နဲ့ပါဆိုင်လို့လေဟာရှင်တို့တရုတ်ကုမ္ပဏီကကျမတ
ตะคู้อ่ะเนี่ยลูเปลี่ยนเฮ็ดลูย่าเลยไล่แค่มั้ยไล่มั้ยสู้ไซก็บ่ได้บ่รู้บ่อู้นั้นชอบไปไล่แค่มั้ย Belu ไม่ไปเราขอต่อเลยฮะล่ะฮะตีลูกเนี่ยต่อเตียะลงนี่พี่ดาเมียวลงไปยามเลยเปียดาอุบัติเหตุไหนกันบ่ฮู้เฮาดิตูรู้ไปจ้ะรอมาเห็นแล้วมาหะเลยกว่างารู้ไปจ้ะรอมาเห็นแล้วขันฮะดิ ใช่ไหมคุณยิ้มไม่รู้จริงอแมนเดียไม่รู้จริงเลยกว่าเฮ้ยไม่รู้จริงไม่รู้จริงดีกองนี่กว่ามาเตียอันไหนจริงอะตลอดจ้าพี่ที่จะเอาเป็ดก็ชิมไปจุกปลาไล่มาเปียไม่รู้ไล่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 ไม
บ้าเลยคำนี้เราว่าลูกยังอันนี้ลาบิลาเชิงเจ้าเนี่ยล่ะต่อรออติเนี่ยมันเสียลูกเลยไม่ลงที่เนี่ยลูกเลยเว้ยเฮ้ยไม่ได้สุดละบ้าเลยนี่น้าเลยลูกนะไม่ได้สุดละรวยเลยกว่าเอ้ยไม่เชื่อบุตรตัดที่ลูกเลยนี่มาตัดที่บล็อกสิลูกตัดที่สิ่งทั้งแก่สบายงาสิ่งขวานเมืองโอ้โตซะมากกว่าเมื่อเราเสียเราเนี่ยลาบิลเฮ้ยเสียงเจ้าบ้านเนี่ยใจดา เมนูเตี๋ยวตะเทียมอ่ะเส้นนั้นสิล่ะเตี๋ยวมัดท้ากว่าแต่ยกสุดละอารมณ์ไหนอารมณ์ลุ่มยุ่ยเจ้าสุดจะมาเอาบุอารมณ์เปลี่ยนบ่มาลาบีสีวาชาเนี่ยล่ะเอ้ยเอเดียเอเดียเราไม่ได้เว้ยเอ้ยอุ้งกันจะไปชีบาร์ลูกอ่ะดีใจมากรู้บุพ่อเลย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 จอร์กว่าบ้ามาสิจะเวลาเปลี่ยนเลยขมยาเราเย็นสายเจนแต่ยาเยาว์ลาเก เจ้าดูกะอาณาชีเรตูนี่เนี่ยเว้ยสกัดเปล่าเลยอาณาชีเรตูนี่เนี่ยเว้ยเลวๆเด้อเฮ้ยดีขึ้นมาอาณาชีเรตัวมันชีรอบหัวอาณาใบสุดเราไม่ชีเด้อเฮ้ยไอ้ดีอาณาเอาประตูไปเลยเท่าไรการรบปีดูเรื่องกว่าการรบปีดูเรื่องอะไรแต่แกอาณาใบเสียกว่าแต่แกอาณาใบเสียพ่อเด้อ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 ประตูเว็บพี่ กูไม่ได้กูชั่วเผาเองจะย้ายไม่ได้ย้ายอยู่ข้างมาเว้ยอ๋อมั้งคุยภาษากันนั่นสักก้อนทั่วลูกฮะเฮ้ยกูไม่ได้สุดละแต่ย้ายมีอะไรมึงไม่ใช่แต่ย้ายมีอะไรมึงเชี่ยวบังคับไปแล้วนะบังคับไปแล้วนะนั่นเลยล่ะจริงเฮ้ยจริงเฮ้ยเฮ้ยพวกเราจะมาฟันพวกเราจะมาฟันยังว่าชาวเว็บฟ้าท้องกูสิจะโดนสิซอยคอลิโออ่ะ ว่ามันด้วยอันเจ้าฟาลิโจเฮ้ยการทำบ้าจังอ่ะเสือเอ้ยอารมณ์น่าร้องงั้นกว่าเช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 ่าลาไม่ร้องเนี่ยเลยอารมณ์เดียวกูมีแบบพิเศษขอโทษหรอพานาอะไรอู้เรื่องกว่าไม่เลยจ้าละบ้ามีโน้ตเดียวกูมีแบบพิเศษเฮาละก็บ้ามาจีแต่เชื่อไม่เปลี่ยนเลยเนี่ยมาสักการะเย็นเลยเอามาเปลี่ยนใจเลยคนนี้อ่ะบ้าไม่รู้แบบนี้ไม่รู้แบบพิเศษเฮาละจีเราอีเล่เจ๊ได้เลยกว่า你妈黑啊！俺们民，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 
ဥပဒေတိုင်းတော့မှာပဲတဲ့ဟမ်ဥပဒေဟာဘာဥပဒေလဲရ
ဟမ်မင်းတို့မိန်းကလေးတစ်ယောက်ကိုမတရားခေါ်ဆောင်သွားတာအဲ့ဒါဥပဒေလားဟမ်ငါတို့ရဲ့နိုင်ငံသားတရားကိုဖမ်းဆီးကျုံထောင်တာအဲ့ဒါဥပဒေလားကွာအလုံသမားတွေရဲ့တံမိုးတွေကိုမင်းတို့ကနေခိုးတယ်အဲ့ဒါမင်းတို့ကဥပဒေလားပြောစမ်းအေးငါလည်းအငင်းသားအစိုးရဝန်ထမ်းတယောက်ပါကွာဥပဒေနဲ့အနည်းဆုံးမှနေခဲ့တာအဲ့ဒါတွေကိုမင်းတို့ဥပဒေလို့ဆိုရင်တော့သက်ဆိုင်ရာနဲ့ရဲကိုခုခေါ်လိုက်အခုရှင်းမယ်ခွာရဒီမှာဟဲ့ရမင်းတို့လုပ်ငန်းကြီးရက်ပြီးတော့ပြီးတော့ပြန်သွားကြင်သလားဒါမှမဟုတ်ရင်မင်းတို့ဆွဆွဲပြီးဖမ်းသွားတဲ့မတ်ပေတာကိုအခုချက်ချင်းဖျော့မလားကြိုက်တာရဲကွာဟေးဒါမှစမ်းစမော့ဒါမှစောဟောဩဟာဝမ်ကျန်ကျဲရှိုးဖမ်းကော်တာဒီရောပွင့်ရွှေကျဲရန်စောရောက်နေမင်းတို့လူကိုပြန်လွတ်ပေးလိုက်မယ်နောက်တစ်ချိန်ဒါမျိုးမဖြစ်စေနဲ့လို့ကျင့်လျာသတိပေးလိုက်တယ်။ဗာမောက်တဲ့လူတွေလာပြီးချင်းချောက်တာမျိုးနောက်တစ်ချိန်ဆိုရင်တီးမခံတော့ဘူးတဲ့။ဗာမောက်တဲ့လူဟလား။အေးမင်းတို့သိထားမှာစင်မှာလည်းအစွဲရှိတယ်။မွေမှာလည်းအစွဲရှိတယ်။မြင်ရတဲ့အစွဲထက်မမြင်ရတဲ့အစွဲကပိုပြီးအစိတ်ပြင်းတယ်ဆိုတာမင်းတို့သဘောပေါက်ပါကွာ။ဒါနဲ့ချောင်းပြစ်သွားလို့အာဘာလို့ပြစ်လာလဲကွာပြစ်ဖို့ဝေမာတာဝေမာတာပြစ်ဖို့ဘာတော့မကြိုက်လဲကွာဝေလို့ရတော့နေပဲဟဲ့ကမတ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 ဲ့တရီနောက်လေကမတဲ့ဘာဖြစ်လဲဘာဖြစ်လဲကမတဲ့ကိုလေတင်းတို့ဒါနဲ့ချောင်းပြစ်သွားလို့မဖို့ချက်တော့ပါလိုက်ကွာမင်းတို့ရတော့ကွာအသေးသားကြီးကတော့ဝေမာတာမင်းတို့ကတော့ဖယ်ပြီးတော့ကတော့快点走！快点走！
ရလာလို့ဒီတော့ငါတို့ကြောက်ရတာကွာဖေကတော့မကျင်တာဘူးဖေအောင်ကုလိုက်ရပါဒီမကျင်တဲ့ငါ့ကိုမကျင်တဲ့တာဒီကွာသူနဲ့ဘာမှမဆိုင်ဘူးဖေအောင်မင်းသူ့လွတ်ပေးလိုက်စမ်းဖေအောင်မင်းအပေါ်ရှောက်ပြောင်းမနေလေကွာမချစ်တလားမတော်မလားနဲ့တော့တော်လိုက်ပြီဒီကောင်မင်းကတော့မရမယ်ဖေအောင်မင်းငါ့ကိုကြိုက်တာလို့ကွာသူ့ကိုလွတ်ပေးလိုက်ကွာဖေအောင်လူရဲတော်ရဖေအောင်မင်းရောက်ချက်မဟုတ်ဘူးလားဟဲ့ဘုံလာနေပါရကျောင်းလူရဲ့ဆောင်ရအာဆောင်ရအာအာမိရှင်းမလာနေကိုရှင်းအာမလာနေအာဆောင်ရအာမလာနေディジョー！今ね！ディジョー！あ！ディジョー！今ね！เออเอวาระเว้ยตารู้ป่ะเปียตารู้ป่ะตารู้อ่ะ
စိတ်ထားဖြူစင်လှတဲ့အချောဘဝစက်တိုင်းစက်တိုင်းဒီလိုအဖြစ်ဆိုးမျိုးနဲ့မကြုံပါစေနဲ့ဒီချောတရားကောင်းရာသူကလေးလာပါစေဒီမှာပုဂ္ဂိုလ်ယောဝက်စ်ဘာချိုက်ကျလိဟေးကျင်းနေရပြောတယ်အလုံးမလုံးပဲနဲ့ဒီကိုဘာလို့ရောက်နေကြတာလဲဒီချောက်တောင်မိုင်းခွဲမယ်သူတို့တုံးနေတဲ့ရေကန်ကျိုးပေါက်သွားတယ်ဒီချောက်တောင်မိုင်းခွဲလိုက်ကျုပ်တို့အားထားတဲ့ရေကန်ကျိုးပေါက်သွားလိမ့်ကျုပ်တို့တော့မိုင်းခွဲမအောင်လက်မခံဘူးရေကန်ကျိုးပေါက်သွားအောင်ကျုပ်တို့လက်မခံဘူးခွဲပါနဲ့ဘူးဘူးကျုပ်ပါဒီကကျော်ပြောပြောလားတာတာကိုပြောဟောရေးချေပါဟောချေပါတော့အားလုံးနားထောင်ကြဒီချောက်တောင်ကိုမိုင်းဆင်းရမယ်မဆင်းနိုင်တဲ့သူထိုးကြကျုပ်မလုံးနိုင်ဘူးတိုင်းမှာသာကောင်းကျိုးအတွက်ကို့သွေးကိုပြန်ပြီးဖောက်မတော့နိုင်ဘူးကွာဒီမှာရမင်းတို့ကုမ္ပဏီကနေငါလုံးထွက်တယ်ဆေးကပြန်လုံးထွက်သေးတယ်ကွာဘယ်ဒီတရားမရှိတော့ဘာမှဖြစ်မသွားဘူးကျန်တဲ့လူကဘာလုပ်လဲဘယ်ဘာလုပ်လဲကျောင်းလေးထွက်တယ်ဘာကွာလုံးဝကျောင်းလေးထွက်တယ်ဘာလုံးဝကျောင်းလေးထွက်တယ်ကျောင်းတို့ကျောင်းတို့ဘယ်မှာမလုပ်ဘူးကွာကိုယ်တော့ထွက်ဘာဒီတိုင်းလုံးချင်တိုင်းလုံးလို့ရမလားဒီကိစ္စကိုတော့မဖြစ်ဖြစ်တဲ့တည်းရောက်တားရမှာပဲ။ဒါချင်းပေါက်တဲ့တန့်စင်ပေါင်းပြီးတော့ရုပ်မှာ။ငြိမ်ခံနေလို့တော့မဖြစ်ဘူး။သူတို့ထိတ်တိုက်သွားပြီးရင်ဆိုင်မယ်ဆိုရင်တော့သူတို့ဆင်ထားတဲ့ခွင်ထဲကိုဝင်သွားမှာပဲ။အဲ့တော့သူတို့အမှကို့အမှဖြစ်သွားလိမ့်မယ်။ဟုတ်သူတို့တော့ဘာလို့ကြောက်လဲပြော။ဒီကောင်လေးမှာလူစိတ်ရှိသေးတယ်ဆိုရင်တော့နောက်တော့မအောင်ကျွလို့မဟုတ်ဘူး။ဟေးလူစိတ်မရှိလို့ရောက်ပါမယ်ဆိုရင်တော့သူတို့စင်နာတဲ့မိုင်းကိုခွဲမှာပါ။ဘာဖြစ်ရောရယူတာတဲ့ကိုရကိုရော်နဲ့ပေးဆက်တာပို့ပြီးရတာရှိပါ။ကျုပ်တို့ရေးကြတော့ကိုပါသိကိုပါသိဘာလို့ကြည်လာလဲ။ကိုပါသိဥဆောင်တာကျုပ်တို့နောက်ခလိုက်တယ်။ဆိုင်ဆိုင်ရတက်ဆိုင်ရကိုအဖြစ်မှန်တိုင်းတင်းပို့ပြီးတော့ဟိုရအောင်တားပြီးပါ။ကျုပ်တို့ကရေကန်တမန်မောနေပြီးလွန်ရနဲ့တားမယ်။ဟုတ်ရှင်ကောင်းပြီအဲ့ဒါကောင်းပြီ။ကဲပြောနေကြတယ်ဗျာ။ဟုတ်ကဲ့ကျုပ်ကလည်းပေါ်တော့ပေါ်တော့ပေါ်မယ်ပေါ်လာဟေးမာယန်ဖယောက်ကျောလော်မန်ကျင်းနေရပြောနေဘယ်လိုလဲတဲ့မပြီးသေးဘူးလားလေပြီးတော့မှာပါနောက်ဆုံးမိုင်းတစ်လုံးပဲကျမှာလားဒီမာလေလေဘာလို့နေကြတယ်အမလီလမ်းလိုက်တာရွှေမိရဲ့ပြင်းပြတ်တာပြောစမ်းပါတရွာလုံးကကံပေါက်သွားနေကြပြီရှင်တို့ဒီမှာဘာထိုင်လုပ်နေရလဲဘာလဲရှင်တို့ကရေသားကိုအချောင်လိုက်နေတယ်အချောင်သမားတွေလားဟာနေအဲ့လိုတော့မပြောနဲ့နေကဘာထူးလို့လဲနေကဘာလို့အခုလိမလိုက်သွားသေးတာလဲနေကပြောသမားလက်တွေ့ကြတော့ရှောင်နေတယ်မို့လားဟာလေဝဲတဲ့ဝဲတဲ့ရွှေမီတို့ကလေတကယ်လက်တွေ့ဆိုလဲထိုက်ဆုံးကဒီမှာအပြောသမားဆိုပေမဲ့အပြောသမားရဲ့ဗဇက်ကတနတ်ထက်အစွမ်းထက်တယ်တကယ်တနတ်နဲ့သာပြည့်ကြည့်တစ်ချိန်မဲ့သေးတာဗဇက်တနတ်နဲ့ပြည့်ကြည့်အချိန်ကြီးသေးတယ်ရှင်တို့ကမှဥကြောက်ကြတယ်ဂျွာကငါတို့ကိုမကြည့်ဘူးဆိုတော့လိုက်တော့ဟဲ့ဖြစ်ပါမလားလို့စဉ်းစားနေတာပါမလဲဘာမှစဉ်းစားမနေနဲ့အများအကျိုးအတွက်လောက်တာရွာအကျိုးအတွက်လောက်တာဘသူကားမှလည်းဘာမှမပြောဘသူကားမှလည်းကန့်ကွက်မှာမဟုတ်ဘူးကဲအချိန်မရှိဘူးသွားမယ်ထအေးပါဟဲ့အေးပါဟဲ့ထလေရှင်မင်းနင်းသွားတယ်ငါမရဲ့ကွာအေးနေရအောင်ငါလည်းပါမယ်ငါလည်းပါမယ်နာလည်းပါမယ်ဦးလေးဦးလေးအသက်ကြီးပါပြီဦးလေးပြီးတော့နေလည်းပူပါတယ်ဟိုးနေဘလောက်ပူဘူးအသက်ဘလောက်ပဲကြီးကြီးသေသွားလဲကိစ္စမရှိဘူးဟောဒီကတို့ပြေတို့မြေကိုကောက်ဝဲဖို့ပို့ပြီးတော့အရေးကြီးတယ်ဦးလေးဒီဟွန်းတရားကြီးကဘာလို့ပူလို့ခင်မေလူသားလက်နဲ့ကိုကိုင်းတာတဲ့ဟောဒီဟွန်းတရားဟောင်းကြီးကိုကဲရတာငါကုံပို့ယူတယ်ဟောဒီဟွန်းတရားဟောင်းကြီးကငါတို့ရဲ့မျိုးချစ်စိတ်ကိုတိတ်တွားစေတယ်ကဲကြားရကွာဆလာမယ်တရားမြတ်တာလွတ်လပ်ခြင်းနဲ့မသွေတို့ပြေတို့ပြေYeah.
ါသေးတေစောလို့နှမျိုးသကွယ်ဥစ္စာဆင်းရဲလို့ငြဲမကြဘူးတိတ်ခါဆင်းရဲမှငြဲကြတာဘာတူရောလုံးကိုငြဲမကြတခါကိုဘသိန်းကကိုချင်းတရားနဲ့တိတ်ခါတွေကိုမြင့်တင်ပေးတဲ့ပုံကူပဲရှင်ဖျားကိုဘသိန်းဟာဘယ်မှာဖျားတည်ခဲ့လို့ဖျားတကာကိုဘသိန်းလို့ကပြင်းထုတ်ပေးရတာလဲဖျားတကာကိုဘသိန်းဟာအုတ်တီသဲတီကြောက်တီဗီလက်မြေတွေနဲ့ဖျားမတည်ခဲ့ပြီမဲ့သူ့ရင်ထဲမှာဖျားတည်ခဲ့တယ်အဲ့ဒီဖျားကိုမြတ်စွာဘုရားရှင်ရဲ့တရားတော်တွေကိုဌာပနာခဲ့တာသူနှလုံးသားထဲကဘုရားကိုကြည်ညိုလွန်းလို့ကျုပ်ကဘုရားတကာကိုဘသိန်းရဲ့လို့ကပီးထိုးခဲ့တာပေါ့ရှင်တို့ဘာလာလုပ်တာဘယ်အချိန်နည်းလိုက်ပြီးဒုက္ခပေးနေရောမှလဲဒီမှာလူတရားလုံးတည်သွားပြီရှင်ကိုဘသိန်းရဲ့မုံမြတ်တဲ့ရည်ရွယ်ချက်တွေကိုကျုပ်တို့သိပါပြီအခုလည်းသူဖြစ်စေခြင်းနဲ့ရည်ရွယ်ချက်တွေအောင်မြင်မှုအတွက်ဟောရီယာရောက်သွားရင်လည်းပူမောင်းပြီးတော့မေတ္တာအပြည့်နဲ့ကူညီပေးသွားပါမယ်လို့ကျုပ်တို့ကုမ္ပဏီမန်နေဂျာကြီးကပြောပါတယ်အခုလည်းကိုဘသိန်းရဲ့အုပ်ကိုလာရောက်ကာရဝပြူလာပါ။ဟုတ်ပါဘူး။မပြူတော့ဘူးလို့ကိုမိပါလို့မိတာရက်ခံပါတယ်ခင်ဗျာ။မလို့ပါဘူး။လောက်ခါပါ။မလို့မလို့မလို့ခင်ဗျာ။ခင်ဗျာခင်ဗျာကွာ။ဘယ်လိုနေကြစမ်းပါဦးကွာ။ဘာလို့ပဲလို့လို့ဖရာတရားတော်နဲ့ညီလောဘဒေါသမောဟတွေချုပ်ငင်းပြီးတော့လုတက်တဲ့မောင်ပါသိန်းကိုမင်းတို့ညီအတူကြာစမ်းပါ။ဟင်။အခုပဲဘုံဘုံကမိတ်မိပြီ။နှလုံးသားထဲမှာဖရာတည်ခဲ့တဲ့အတွက်ကြောင့်ဖျားရကကိုဘသိန်းဆိုပြီးကပီးထိုးပေးပါတယ်လို့ဆိုပြီးပြောတဲ့ဟာဘလောက်ဂုံကြီးပိုကောင်းတော့ဟမ်ရန်သူတော်မလက်နဲ့ချရင်ကြည်ရသေးတာပဲကွာသူတို့ကလည်းတို့ပြောထားတယ်မလားတို့ရရရဖွံ့ဖြိုးတိုးတက်အောင်လုပ်ပါမယ်လို့သူတို့ပြောထားတာပဲအခုလာတာလဲကောင်းမှုကိစ္စအတွက်လာကြတာပဲအဲ့တော့မင်းတို့လောဘဒေါသမောဟတွေအကုန်လုံးလျှော့ပြီးတော့ခွင့်ပြုလိုက်ကြပါဗာမြစ်တာရက်ခံပါတယ်ကွာကဲကဲမင်းတို့လည်းလုဆတ်ရှိတယ်လုကြပါကောင်းချူကိုနိုင်ဒီစေမေဒီစေမေဒီစေမေမြို့မာလာဆောင်တီယာဇုံညာစီလုံးကြီးစီချင်းကောင်းချူကို